किसे मिला जा रहा पता है မင်္ဂလာညနေခင်းမှာအားလုံးပဲကိုကတော့အေဂျင့်ရင်သက်တော့ပုဂံနေအငွေသက်ရတော့နေရာလေးတခုကိုကျွန်တော်နဲ့မြန်နိုးနေရာရောက်ရှိနေပါတယ်ခင်ဗျာဆိုင်းဒေစာကြောင်ပတော်မဝင်ဘူးလားတဲ့မနေ့ကကြောင်ပတော်ဝင်လာတယ်လေကင်းရမင်္ဂလာပါဦးကျော်တဲ့မင်္ဂလာပါခင်ဗျာမင်္ဂလာပါကျွန်တော်ဖုန်းနံပါတ်လေးတစ်လုံးပင်ထောက်လိုက်မယ်ရန်ယူရှင်ပါတယ်မင်္ဂလာပါကိုကြီးတော်မင်္ဂလာပါမတွေ့ရကြပြီအခုမင်္ဂလာပါမတွေ့ရကြပြီတတိယလျက်ပါကဲအဲ့ဒီတော့ရူဇာထက်ကဟိုင်းပါတဲ့အာမင်္ဂလာပါခင်ဗျာမင်္ဂလာပါเนาะအဲလာစုကဲလာနေတဲ့အထဲမှာမင်္ဂလာပါဗျာတဲ့ကိုကြီးတော်ကိုကြီးတော်မင်းဖြစ်ချာနေတော့တစ်ဖြက်နေတာဖြစ်ချာအတော့ထာမင်းရဲ့မြည်တွေမြစ်တွေအဖြစ်နေပေါ့နော်လဲလဲနော်ထာကျစင်သားအလောင်းစီသူလောင်းမစိုးမထားအကားပြရတဲ့ရှင်မင်္ဂလာမင်္ဂလာကိုကြော်မြဲနေအပ်ပြီရှင်တဲ့မြတ်စုဂျေစုအများကြီးတင်ပါတယ်ခင်ဗျာဂျေစုအများကြီးတင်ပါတယ်ထက်ထက်လင်းဟာကိုကြော်ရေးတဲ့ရှင်မီလေးကိုကြော်ရေးဆိုရှင်နဲ့မီလေးမင်္ဂလာပါမင်္ဂလာပါเนาะအဲ့တော့ဟုတ်တယ်တဲ့ကိုကြီးတော်မတွေ့ရကြဘူးကျွန်တော်ကိုတင်တော့အောင်နဲ့တော့တွေ့တယ်ကိုဒီကြားထဲမှာလေကိုတင်တော့အောင်တော့အပူကက်ရတာပေါ့เนาะပြန်စွမြနိုးကားလိုင်စင်လောက်တာတို့ရေမောင်းလိုင်စင်လောက်တာတို့သူ့ကိုပဲအပူကက်နေရတယ်เนาะပကံအင်ဂျင်နဲ့လှနေတာတဲ့နောက်ကတယောက်တဲ့မျက်နှာပြပါအောင်နဲ့ချစ်မွားလို့တဲ့တဲတဲကောင်းရပရီကဲချစ်တယ်เนาะတဲ့နှစ်ယောက်စလုံးတဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ကိုကျော်နဲ့မမျက်နှာကြည့်ရတာတဲ့အမြဲစိတ်ချမ်းသာတယ်တဲ့ကျမတို့ကြည့်ရလို့စိတ်ချမ်းသာဆိုကျမတို့စိတ်ချမ်းသာလို့ကျမတို့ live လေး share ပေးနော်မြမရှဲရဲ့ခါကြဝယ်ခြင်းနဲ့သူနဲ့မြမတွေ့ရတာပေါ့နော်ကင်းကမသိလို့တဲ့ဥကြောရုပ်ရှင်မင်းသားလားတဲ့မဟုတ်ပါဘူးခင်ဗျာကျွန်တော်တို့ကဘဝသမားလေးပါဘဝသမားလေးတွေပါမြေခွက်ရောင်းနေမြေခွက်ဈေးတဲ့ပါဒီခွက်လေးတွေရောင်းနေပေါ့နော်အခုဒီနေ့ live play ရလဲအခုကျွန်တော်ရောက်ရှိနေတဲ့နေရာလေးကိုကျွန်တော်တို့ကညောင်းချပြီးပါဖြစ်ပါအခုကျော်တဲ့မိမပေးပါလားတဲ့အာညီလေးမိမဆိုတာကုန်ပစ္စည်းမဟုတ်တော့နော်ပေးလို့ယူလို့မရဘူးကိုကိုတိုင်းစူးစားရတာကိုကိုတိုင်းစူးစားရတာเนาะညီလေးเนาะ style of fashion လည်း share ပြုံးเนาะမင်းမင်းရေမင်းမင်းကြည်ရေဥကျော်နိုင်ကတစ္ဆာနန်းတော်ဇာကကြည်နေတယ်ဟဲ့ဗမာလာနေရလဲယင်အဲတော့ဗမာနီဗမာမိုင်းနီကြည်နေရဲ့เนาะတဲ့ကြည်နေပါရှင်ပျော်ပွဲပျော်ပွဲလောက်ကြမယ်เนาะအဲ့လက်ချစ်စရာလေးရဲ့ကျွန်တော်တို့လူနည်းနည်းလေးစောင့်ပြီးရင်ဒီထဲမှာရှိနေတဲ့ခြံကွက်ကြီးတွေကအဆောက်အဦလေးတွေခြံကဘလောက်ကျယ်တယ်အဲဘလူးမျိုးစီးနဲ့ကျွန်တော်တို့ရောင်းပေးသွားမယ်ဆိုတာကိုကျွန်တော်တို့ကနေပြီးတော့ကြော်ညာပေးသွားမှာပါထက်မြက်နေစဉ်ဘိုးကဖြူနေကြတယ်အပြင်မှာလည်းဖြူပါတယ်ကိုကျော်တို့တကယ်တမ်းကြတော့နော်မြေကွက်ကဘယ်စည်းလဲဗျာတဲ့မြေကွက်ကကျွန်တော်တို့အဲတအီကကြော်ကြော်လေးရှိပါတယ်ခင်ဗျာကရမ်မြေဖြစ်ပါတယ်ကရမ်ထွက်ပြီးသားမြေဖြစ်ပါတယ်တိတိကျပြောပြရင်တော့ဆက်မှုစီးပွားကရမ်ဖြစ်ပါတယ်ခင်ဗျာအဲ့တော့ဈေးနှုန်းကတော့သိန်း 1,800 နဲ့အဖွင့်ဈေးခေါ်ထားပါတယ်ခင်ဗျာเนาะအဲ့တော့ကျွန်တော်တို့ကျွန်တော်တို့ဒီနေ့ကြည့်တဲ့ညီကိုမောင်နှမတွေအကုန်လုံးကျွန်တော်လည်းမဝင်နိုင်ပါဘူးအဲ့တော့ဒီထဲကနေမှတစ်ဆင့်စိတ်ဝင်စားတဲ့ဝယ်ယူခြင်းနဲ့ညီကိုတယောက်လောက်တွေ့ရင်လည်းအဲကျွန်တော်တို့ live link ပေးရကြိုးကျွန်တော်တို့နှက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လွှင့်ပေးတာပါဒါကြောင့်မလို့တခြားညီကိုမောင်နှမတွေနဲ့ကျွန်တော်တို့အပါအဝင်ဒီမြေခွက်ကြီးကိုကျွန်တော်တို့ live ကြည့်ကြအောင်ခင်ဗျာနော်ပြောတယ်တဲ့ကိုတင်တော့အောင်စုံမဲ့လေးတဲ့ရန်ကုန်ရဟုတ်ကဲ့ပါခင်ဗျာနော်
အင်ဂျင်နီလေးဝယ်ခဲ့ပေးပါမမကြီးတဲ့ထွေးလေးထွေးလေးရအင်ဂျင်နီလေးယူလိုက်တော့ပြီးတက္ကသိုလ်ကကိုကျော်တို့ခီးတွေတော့အလုပ်တွေလုပ်ဘူးကျင်တယ်တဲ့ဟုတ်ကဲ့ပါနော်မြောက်စောအားပေးနေပါတယ်တဲ့အမြန်ရောက်ထွက်ပါစေတဲ့ထွေးလေးကမမကြီးအင်ဂျင်လေးကြိုက်လို့တဲ့ပြေးမယ်ကျွန်မဒါလေးရှော့ပြီးပြေးမယ် Facebook ကွင်းနဲ့ Facebook ကွင်းလည်းမဟုတ် Facebook ကွင်းနဲ့ဘာတော့ဟာတော့စမ်းစမ်းအရင်ချစ်ဖို့ကောင်းတဲ့ဇုံတွဲလေးတဲ့ကဲဟုတ်ပြီခင်ဗျာအဲ့ဒီတော့ကိုကျော်ရဲ့ e-bike လေးငားခြင်းလို့ပါတယ်ထက်ထက်လင်းရโอเคပါနော်အဲ့တော့ကျွန်တော်တို့အခုရောက်ရှိနေတဲ့ခြံွက်ကဒီလမ်းမကြီးရဲ့ဘေးတင်ပဲခင်ဗျအဲကျွန်တော်တို့ကြောက်ပရောင်ညောင်ဦးပေါ့ကားလမ်းပေါ့လေကြောက်ပရောင်ညောင်ဦးကားလမ်းရဲ့ဘေးပဲကက်ရက်ပဲနော်အဲ့တော့ခြံကဒါတိတိကျကျလိပ်စာပြောရရင်တော့နက်ပလင်အုတ်ကန်လို့လည်းခေါ်တယ်ပြွန်ရွာရဲ့ထိတ်မှာပေါ့နော်နော်မင်္ဂလာညနေခင်းမှာနော်အဲ့တော့ပကံရဲ့ဆန်းဆက်ကိုလည်းကျွန်တော်တို့မြင်ရမယ်နော်ကိုကျော်မင်းတို့ကပြင်းဦးလေးရွှေချက်ဖောက်လာပေးပါဦးနဲ့ဟုတ်ကဲ့ပါကြကြပါတော့ကျွန်တော်အမြင်နဲ့လာပါတယ်နော်ဟုတ်ကဲ့ကဲဟုတ်ပြီအဲ့ဒါဆိုရင်နော်အပြင်လေးကိုကျွန်တော်တို့ထွက်ပြီးပြပါမယ်ဟယ်လိုတဲ့ခလေးနဲ့တဲလေးကြီးမမစုငယ်မင်္ဂလာပါကယ်ရိုလိုင်းကက်သရင်ဘယ်ရောက်နေလဲမမတို့ပကံမှာပါဟိုပါတဲ့ဗလာဒီမာမောင်ဆက်ကဟိုပါဟုတ်ကဲ့ကျွန်တော်စုမြအောင်မြင်ပါစေနော်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့တပင်ပေါ်မှာတဲ့ဖျားပါတဲ့ဘာတော့တပင်ပေါ်မှာဖျားပါမဝင်နိုင်ပေမဲ့လည်းပညာရလို့အားပေးပါတယ်တဲ့ကိုကျော်သူရာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့လည်းမဝင်နိုင်ပါဘူးခင်ဗျာဒီလိုမျိုးတွေဝင်နိုင်တဲ့လူတွေဖျားအောင်ကျွန်တော်တို့ကြိုးစားပါမယ်နော်ရောင်းသူနဲ့ဝယ်သူတဲ့ဝါအောင်လို့ကျွန်တော်တို့လည်းမဝင်နိုင်သေးဘူးဟိုရောင်းသူနဲ့ဝယ်သူတဲ့ဝါအောင်လို့တော့ share ပေးကြပါလို့လည်းမေတ္တာရက်ခင်ပါတယ်တောင်းဆိုပါတယ်နော်ကျွန်တော်တို့လည်းကုညီပါရှင်ကဲဟုတ်ပြီအဲ့တော့ဒီတကားလေးကိုကျွန်တော်တို့ဖွင့်ပြမယ်နော်အခုနောက်ပိုင်း grand ဖောက်ရင်တော်တော်လေးကိုခက်ခဲပါတယ်ဒါအခုကတော့ကျွန်တော်တို့ grand မြေကိုရထားတဲ့ရှာရှာပါပါအကွက်ကြီးဖြစ်ပါတယ်သူကတဧကကျော်ကျဲတာအောင်နော် grand ပောက်ထားတဲ့မြေဖြစ်ပါတယ်ခင်ဗျာလမ်းမပေါ်ပါပါပဲပကံညာဦးသွားတဲ့လမ်းမတန်းပေါ်ပါပဲလမ်းမဘေးကရက်မှာတရှိရဲ့ grand မြေဧကအကွက်ကြီးဖြစ်ပါတယ်ရှင်အဲ့တော့ဒီဖိုဘက်ကဘက် grand ပိုင်ထန်းတော့ဘယ်မှာရှိတယ်ဆိုတာဆက်လောက်ပြောပြပေးပါဦးไอ้ท่านน้องก็โหแบบถ้าตัวจอบราวอ่ะဒီဘက်ကလာမယ်ပေါ့เนาะဟုတ်တယ်ကျွန်တော်တို့จอบราวอ่ะလာမယ်ဆိုရင်ဒီมาလာမယ်တဲတဲချွာရန်ကုန်မှာမိုးတွေရွာမှောင်မဲနေတာလေအဲ့မှာตาနေပါတယ်တဲ့အကွက်ရရိုက်ပြီးတော့ရောင်းတာမဟုတ်ဘူးခင်ဗျာဒါ grand မြေတစ်ကွက်แท้ကိုရောင်းချပေးခြင်းဖြစ်ပါတယ်ကိုဝနာခွာနေရဘယ်စီတဲ့မီးပြောပေးပါအောင်ခဏလေးอ่ะကိုအကိုကျွန်တော်ညီလေးဟိုသူ့ဘက်လှည့်လိုက်မယ်တေကကြော်တယ်တေကကြော်သိန်း1800ခေါ်ထားရဲ့ကိုကြီးထုံးစံတိုင်းညှိနိုင်ရှိရဲ့ပေါ့ကိုကြီးစက်ပြုံးတော့ကိုကြီးမှာဘောတိတိရဲအများကြီးရှိတဲ့ခါကျတော့ကိုကြီးမှဟုတ်ကဲ့ပါအဲ့တော့ဒါကတူကလေမော်တယ်လဲအရင်တော့ဆိုလို့ရှိရင်မော်တယ်လဲစောက်ထားတဲ့ခါကျတော့သူကဒီမှာအကုန်လုံးဟိုလုပ်ငန်းလုံးကိုင်ခွင့်လိုင်းစင်ပါညာလဲအကုန်ရပြီသားပေါ့နော်ဆိုတော့ကိုကဒီ grand meal လဲဖြစ်တော့ဒီမှာတချို့မော်တယ်လေးပဲဆက်ဖွင့်ချင်တယ်ဆိုလို့ရှိရင်လဲသူတို့အဆောက်အဦလေးရှိရဲဒါပေမဲ့ covid တိနေပါရင်လဲဆိုတဲ့ခါကျတော့ဟိုပိတ်လိုက်ရတဲ့အခါကျတော့လေဒီမှာတချို့ပစ္စည်းလေးကိုပြင်ဖြုတ်ပြီးတော့ဟိုတင်ထားလိုက်တာလည်းရှိရဲ့အခါကျတော့အဆောက်အုံတွေကတော့အပြင်အကျန်းထည့်တွေပဲရှိရောမှာပေါ့နော်ဒါပေမဲ့အဆောက်အုံတွေလည်းပါတယ်တခါတည်းဟုတ်ကဲ့ပါအဲ့တော့ကျွန်တော်ကတော့အမတယောက်မေးတဲ့ဟာတော့နော်မက်ဆာလီမြစ်ကဘယ်စည်းလဲခွဲရောက်မလားတကွယ်လုံးလားဆိုတော့ तू ကထူးထူးခြားခြားသူက grand နှစ်အုပ်ထွက်ထားတယ်ပေါ့နော်ခွဲပြီးတော့မှရောက်မယ်ဆိုတော့ကျွန်တော်နှစ်ကွက်ကိုကျွန်တော်တို့နှစ်ကွက်ကိုတေကဆိုတဲ့ခါကျတော့တေကတော့တဝက်ဝက်ပြီးတော့မှနှစ်ကွက်ကိုခွဲပြီးတော့မှဝယ်လို့တော့ရမယ်ဒါပေမဲ့အခုလောလောဆယ်တော့တကွက်သေးကိုပဲကျွန်တော်တို့ရောင်းချပေးတာဖြစ်ပါတယ်ခင်ဗျာဒီအကွက်ကြီးလိုက်ကိုပဲဒါပေမဲ့စိတ်ဝင်စားတယ်တိတိဆက်ဆိုင်နေလို့အကွက်ကိုခွဲပြီးဝယ်ခြင်းနဲ့ဆိုရင်လည်းပိုင်ရှင်တွေကနေပြီးတော့မှအဆင်ပြေတယ်ဆိုရင်လည်းခွဲရောက်ပေးဖို့အဆင်သင့်ရှိပါတယ်ခင်ဗျာဈေးနှုန်းကတော့ကျွန်တော်တို့သိန်း1800အဖွင့်ဈေးဖြစ်ပါတယ်ခင်ဗျာသိန်း1800အဖွင့်ဈေးဖြစ်ပါတယ်ခင်ဗျာเนาะသိန်း1800အဖွင့်ဈေးဖြစ်ပါတယ်ခင်ဗျာเนาะအဲ့တော့ကျွန်တော်တို့လမ်းမမေးတင်ပါလမ်းမမေးတင်ပါเนาะဒါကကျွန်တော်တို့ပကံအောင်သွားမယ်အာဒီဘက်ကဆိုရင်ကျွန်တော်တို့ဒါအခုပိုင်ထန်းတော့ပေါ့เนาะဟိုမှာကျွန်တော်တို့ဒီကဒါကြောက်ပရောင်းလာတယ်ပေါ့ဒါကပိုင်ထန်းတော့ဒီမှာပိုင်ထန်းတော့ပေါ့နော်အဲပိုင်ထန်းတော့ကနေကြောက်ပရောင်းကနေပြီးတော့လာတယ်ပေါ့နော်အဲ့တော့ဒီမြေခွက်ကြီးကဒီမှာဖြစ်ပါတယ်ခင်ဗျာဒီမြေခွက်ကတေကကြော်ကျဲပါတယ်ခင်ဗျာကိုကျော်ရွာနေရလားလှနေရလားအရင်ကြည်ကောင်းနေတယ်ကျွန်တော်ရဲ့အားနဲ့ချက်ကတော့ဒီလိုမျိုးကြည်ကောင်းတာပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ဒီရောင်းချပေးနေတဲ့ channel ပေးနာမှာဖုန်းတော့
နော်ဝမ်စတာလက်ဖက်ရည်ဆိုင်လေးတွေရှိပါတယ်နော်ညောင်အစွန်နာလာတဲ့နေရာလွေးဝီဆိုညောင်အစွန်မနာဘူးလေညီမလေးဟိုဟာညောင်ဒီဟိုကိုတို့ဒီပကံတိုးကိတ်မရောက်ခင်နာလေးပဲလေပြွန်ထိတ်ပေါ့နော်နက်ပလင်နက်ပလင်အုတ်ကံပေါ့ဝိုင်းရဲ့ဘေးနာဝိုင်းရဲ့ဘေးနာလေးပဲဝိုင်းထန်တဲ့แกด่าတော့လမ်းမတန်းကိုပြတာပေါ့ပြီးတော့ချဲအပြေနဲ့ချဲပုံစံကိုပြပေးပါမယ်ကဲသွားပါအဲ့တော့ကျွန်တော်တို့နဲ့အတူတူပရိသတ်တွေအကုန်လုံးမယ်ဟိုခြံရဲ့เนาะအရှိမလှုပ်ထားတဲ့ဥဒရာတိုင်းနေเนาะခြံအကျယ်ဝန်းနေအဲထဲမှာစောက်ထားတဲ့အဲဘန်ဂလိုလေးပုံစံမျိုးလေးတွေကိုเนาะဟောပြောဈေးကလည်း my amy meton အမအေမီထွန်းခင်ဗျာကျွန်တော်အနေနဲ့ပြောရရင်လေဈေးကတော့အခုချိန်မှာတန်တယ်လို့ပြောလို့ရတယ်။လမ်းမှာလည်းမော်လည်းဖြစ်တယ်။ Grand မြောက်ရ Grand ပေါက်ပြီးသားနေပွက်လည်းဖြစ်တဲ့အတွက်ကဒီကလိုင်းမှာလမ်းမှာပေါ့ပြီးတော့ A ကလိုက် 1 point ကျော်သေးရပေါ့နော်။ A ကကျော်ကျဲတဲ့ခါကျတော့ဒီလိုနေရာမျိုးဆိုလို့ရှိရင်မျိုးတို့ထင်တယ်အနည်းဆုံးတော့12,000ဝန်းကျင်လောက်ဒီဈေးခေါ်လို့ရတယ်ပေါ့။ဟုတ်10,000ခွဲလောက်ကိုခေါ်လို့ရတယ်။ခေါ်လို့ရတယ်။ဒါပေမဲ့ဒီက NDR ကျတော့အလူလေးလည်းသူလှုပ်ချင်တယ်တခြားမှာလည်းစီးပွားရေးနည်းမြန်နယ်လေးလည်းလှုပ်ချင်တဲ့အတွက်ကြောင့်မလို့သူဒီဈေးလေးနဲ့အများတအားဆုံးဖျောင်းလို့ရောင်းပေးရဖြစ်ပါတယ်ဒါကိုရောင်းတဲ့မြေခွက်မလို့တန်တယ်လို့ပြောတာမဟုတ်ဘူးဒါတိလိုက်လို့ရှိရင်တော့တကယ်ကိုဒီနေရာနဲ့ဒီမြေခွက်ရှင်နဲ့တန်တယ်ဆိုတော့ဟောပြရမှာပါနော်ဆန္ဒရေးရ reply မပြန်လို့နေ့အောင်လုံးကြီးမရတော့ဘူးရှင်တဲ့ဘာပြောထားတာလည်းမသိဘူးနော် sorry ပါခင်ဗျာအဲ့တော့ခုနကကိုသားငယ်ပြောတာကိုသားငယ်ပြောတာလေ transformer တလုံးနဲ့တိန်းတစ်ထောင်အောင်တန်တယ်တဲ့မှန်ပါတယ်ခင်ဗျာဒီမှာgram မြေဖြစ်ပါတယ်တမီအကောက်ပိုင်းရှင်ခင်ဗျာ gram မြေဖြစ်ပါတယ်เนาะဒီမှာအခုကတော့ကျွန်တော်တို့ဒီမှာလူမနေတဲ့အတွက်ကြောင့်မလို့ဒီကျိုးတော့ကျွန်တော်တို့ဖြုတ်ထားတယ်သခိုးတွေများတဲ့ခါကျတော့เนาะအခုဒီမှာ transformer ထိုင်ပြီးသား transformer တစ်လုံးနေမဲ့3,000ကျော်တန်ပါတယ်ခင်ဗျာเนาะအခုခေတ်ဈေးနဲ့ဆို3,000ကျော်တန်ပါတယ်ဒီမှာ transformer ပါမယ်เนาะအဲ့တော့ရန်ပိုင်ဆိုးနှစ်ယောက်ဆိုးအပေးနေပါတယ်တဲ့ကျေးဇူးအများကြီးတင်ပါတယ်เนาะဟုတ်ကဲ့ပါအဲ့ဒီတော့ကျွန်တော်တို့အခုဒီမှာအခုလက်ရှိပိုင်ရှင်ရပေါ့နော်ဒီမှာကျွန်တော်တို့ဘန်ဂလိုလေးတွေစောက်ပြီးတော့မှဟိုတယ်သဘောမျိုးလုံးမလို့ကိုဆက်ပြီးတော့မှမလုပ်ဖြစ်တော့ပါဘူးခင်ဗျာနော်အရန်ကိုလှပါတယ်ဒီမှာဒီ Grand မြေခွက်ကြီးထဲမှာဒီလိုအဆောက်အဦတွေအကုန်လုံးပါမယ်အဲသူ့ရဲ့ဒီမြေရဲ့ထူးခြားချက်ကအခုခင်တဲ့ဆိုတန်တာပေါ့တဲ့ဟုတ်ကဲ့ခင်ဗျာတန်တယ်လို့ပြောရမယ်3,000ကတော့ဗျာအရန်များတဲ့အမောင်ပဲကျွန်တော်တို့လည်းမရှိဘူးဒါပေမဲ့ရှိတဲ့လူတွေအနေနဲ့ကြတော့လာပြီးတော့မှကြည့်မယ်ဆိုရင်အဲဒီနေရာမှာလာပြီးရင်းနှီးမြှုပ်နှံမှုလုပ်မယ်ဘာစည်းဝါးမှမလုပ်ဘူးဒီမြေပဲဝယ်ထားမယ်ဆိုနောက်တစ်နှစ်လောက်ဆိုရင်ဒီကောင်2,000ခွဲလောက်တော့အตาလေးဖြစ်မယ်လို့တော့ကျွန်တော်ကတေချာပေါက်ပြောရပါတယ်ခင်ဗျာအမြန်ရောင်းထွက်ပါစေကိုကျော်ရန်ပိုင်ဆိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကိုစားရဲ့အောက်ပိုင်ရှင်ခင်ဗျာဈေးကကျွန်တော်တို့ကတအီကကြော်ပါတယ်တအီကကြော်တာကို grand ထွက်ပြီးသားเนาะဆက်မှုစည်းဝါး grand ထွက်ပြီးသားကိုအဲ3,800အဖွင့်စီခေါ်ထားပါတယ်ကိုဆိုင်ခင်ဗျာအဲမက်ဆာဝင်ရောင်းထွက်ပါစေအမြန်နဲ့ကျေးဇူးအများကြီးတင်ပါတယ်ရန်ကုန်မှာတော့မိုးရေရွာနေတယ်ကွယ်နိုင်တဲ့အချိန်ညာကိုကျွန်တော်အားပေးမယ်နော်မုံမုံနော်မမောင်ကြီးအ short တင်းရှိပါတယ်ခင်ဗျာအပြင်မှာလာကြည့်ရင်လည်းအဆင်ပြေပါတယ်ခင်ဗျာနင်နေအကောက်ပိုင်ရှင်ကျေးဇူးပြုပြီးတော့မှဖုန်းလေးကို hello လေးနော်ဆက်လိုက်ပေးပါနော်ဖုန်းဆက်ပေးပါနော်ရှိနေတဲ့အချိန်ကြည့်ကျင်နေဆိုလို့ရှိရင်တပတ်ခါမနေ့အစောပိုင်းထိမျိုးတို့ရှိပါမယ်နော်အဲ့တော့လာကြည့်မယ်ဆိုလို့ရှိရင်မနေ့ဖြန်ရောက်ရင်ဒါမှမဟုတ်လို့ရှိရင်လည်းအဲတပတ်ခါမနေ့အစောပိုင်းနောက်ထိဆိုလို့ရှိရင်မျိုးတို့ရှိပါမယ်ဒီမှာမျိုးတို့လည်းတူတူရှိပြီးတော့လာကြည့်ပေးပါဆိုလို့ရှိရင်လည်း like ခဲ့ပေးလို့ရပါတယ်နော်ဟုတ်ပါတယ်ကျွန်တော်တို့ပကံတော့မဟုတ်ပါတော့ညာဦးထဲမှာပါခင်ဗျာ3,800အဖွင့်စီပါခင်ဗျာအရင်တက်ပါတယ်အ short တင်လည်းရှိတဲ့အတွက်ကြောင့်မလို့အဲကျွန်တော်တို့ညှိနှိုင်းရတာလည်းအဆင်ပြေလွယ်ကူမယ်လို့ထင်ပါတယ်ဒီမှာ transformer ကလည်းရှိပြီးသားဗျာ transformer လည်းထိုင်ပြီးသားဒါတွေကဘာမှကွာရှောက်เสียမလို့တော့ကျိုးတွေတက်ပြီးတော့မှမီးရသုံးရုံပဲနော်အခုဒီမှာဆိုရင်ဘန်ဂလိုလေးတွေကိုစောက်ထားပြီးသားတွေအကုန်လုံးပြီးတော့သူကတော့ကျွန်တော်စကားပြောတာလေအဲဟိုဟာလေးမေ့သွားလို့ခင်ဗျာအဲသူကတက်ခုံကန်လိုင်စင်ရထားပြီးသားစားတော့ဆိုင်လိုင်စင်လည်းရထားပြီးသားပါခင်ဗျာမမမိုးခင်ဗျာကျွန်တော်တို့ကြောက်ပရောင်းညောင်းလန်းဘော်ကနက်ပလင်အုတ်ကံမှာပြွန်ရွာထိတ်မှာရှိတဲ့ဂရမ်မီခွက်ကြီးဖြစ်ပါတယ်ခင်ဗျာကိုကျော်ရဲဘလို့ရောင်းတာလဲအဲကျွန်တော်တို့ဒီတကွက်ထဲကိုရောင်းတာဂရမ်မီခွက်ပေါ့နော်တေအီကကြော်ပါတယ်ဂရမ်မီခွက်ကြီးကိုရောင်းနေတာဖြစ်ပါတယ်ခင်ဗျာနော်ကဲဟုတ်ပြီအဲ့ဒီတော့မိမိကတစ်ချက်လောက်ဒီနည်းနည်းလေးပြောပြပါအောင်နော်အဒီအနောက်ကဟိုဟာလေးတောင်ပါညာလေးပေါ့နော်ဒီအနောက်ကဟိုအဆောင်လေးတွေကကြတော့
အရင်တော့ဒီနေရာမှာမော်တယ်လေးဖွင့်ထားဖြစ်ပါတယ်ဒီကိုဗစ်တင်မတိုင်ခင်ပေါ့နော်မော်တယ်လေးဖွင့်ထားရင်လည်းအခုကျတော့ကိုဗစ်တင်ဖြစ်သွားတဲ့ခါကျဒီအဆောင်နေရာတွေမှာဒီနားလေးမှာနည်းနည်းလေးဟိုတခိုးလေးပါလေးကတ်သွားတဲ့ခါကျပစ္စည်းလေးဖြုတ်ပြီးတော့မှနေရာလေးရွှေ့လိုက်တော့ဒီလိုပုံစံလေးဖြစ်သွားတယ်ဒါပေမဲ့အထဲမှာတို့ကတိတ်တိတ်ချာချာတက်တက်ရဲ့လောက်ထားတယ်တကယ်လို့ဒီဟာကိုဝယ်ပြီးတော့မှခုလိုမျိုးစီးပွားရေးပြန်လုပ်မယ်မော်တယ်လေးပြန်ဖွင့်ချင်တယ်ဆိုလို့ရှိရင်လည်းဒီဟာလေးကိုနည်းနည်းလေးပြန်ပြီးမွမ်းမံလိုက်ရုံပဲပေါ့နော်ပြီးတော့တို့တွေကတေချာလေးလှုပ်ထားပေးရဲဒီလိုအလဲမြေနေရာတွေကအစအထဲမှာပြင်ထားတဲ့ပြင်စင်တွေကစတော့တော့အဆင်ပြေပြေလေးလှုပ်ထားပေးရဲပေါ့နော်ပြီးတော့ဒီအလဲတက်တက်မှာဆိုလို့ရှင်လေအရင်ကအရေးရတဲ့ဇီးပင်ကြီးလည်းရှိရတော့ကြောင့်မို့ဒီဇီးပင်ကိုအလဲမှာထားပြီးတော့မှဒီကူကန်ဆောက်တာပဲဖြစ်ဖြစ်စားတောက်ဆိုင်ဖွင့်တာပဲဖြစ်ဖြစ်ဟိုတယ်ဖွင့်တာပဲဖြစ်ဖြစ်အကုန်လုံးလည်းလှုပ်လို့ရလုပ်ငန်းလိုက်စင်လည်းရပြီသားဆိုတော့လေအဲ့တော့ဝယ်ချင်တဲ့သူတွေအနေနဲ့အခုချိန်ရဲ့အခုခေတ်ကာလရဲ့ဈေးနှုန်းနဲ့ဆိုလို့ရှိရင်ရန်တန်တဲ့ဈေးထဲမှာပါပါတယ်။ဟိုသေးသောင်းကျော်ပြန်တယ်လို့ဆိုလို့ရှိရင်တော့တခြားသူတွေတော့တမျိုးထင်မယ်ဆိုပေမဲ့စီးပွားရေးလုပ်နေတဲ့သူတွေဒီလိုမျိုးနေရာကိုစီးပွားလုပ်ကင်မှုစိတ်ဝင်စားတဲ့သူတွေလည်းဆိုလို့ရှိရင်တော့တကယ်ကိုဒီမြေနေရာနဲ့ဈေးနှုန်းထိုက်တန်တော့မြေနေရာနဲ့ဈေးလေးဖြစ်ပါရဲ့ရှင်။အဲ့ဒီတော့ဟိုစိတ်ဝင်စားရဲဆိုလို့ရှိရင်မေးမြန်းဝယ်ယူအားပေးကြပါအောင်လို့တကယ်တန်နေတဲ့မြေကနေရာလဲကောင်းလမ်းမေးလည်းဖြစ် good တယ် Emirates ဆိုင်ကနော်ဟုတ်ကဲ့ပါဘင်္ဂလိုไล่ปะไปมั้ยนะแม้กูจะโหบังโลเซ่ที่เออตาตากอกปันเซียนปีบ้าวินก็อะถอดทาอะกูเด้อะถอดทาอาลองอาลองสาแยสาเด้อะปี้อะส่งชื่อบาเด้ปันเซียนนำเมบောက်ผิดกรันมีผิดแต่ตัวจองหลุปันเซียนกูไรด้ายย้ายยาวมาผิดแต่ตัวจองหลุตะสิ่งกันนะสิ่งกันบาตะคู่มาไม่ชื่อบากูโลจินเน่สาแยสาเด้อะถอดทาอาลองมูยิงอะกုံลงชื่อบาเด้ครับเนี่ยปันๆนายๆชื่อเด้ဂရမ်မြေခွက်ဖြစ်တဲ့အတွက်ကြောင့်မလို့စိတ်ဝင်စားတဲ့ညီကိုမောင်နှမတွေဆိုရင်လေတခါတည်းနဲ့ကိုပြပပဲဖြစ်ဖြစ်ပြရင်းရပဲဖြစ်ဖြစ်နော်လွယ်ကူစွာလွယ်ကူစွာဆိုလည်းရော့အင်းဆိုပြီးတော့တော့မဖြစ်ဘူးပေါ့နော် step တွေတော့အများကြီးရှိတာပေါ့ဒါပေမဲ့အရင်အာယုံနောက်เสียမလို့ပဲနဲ့ယုံကြည်စိတ်ချစွာဝယ်ယူလို့ရပါတယ်ပိုင်ရှင်ကလည်းကျွန်တော်တို့ပကံမြို့မှာညောင်ဦးမြို့မှာနာမည်တစ်လုံးနဲ့နာမည်ကြီးနော်ဟိုပေါ့ဂုံဒရက်တစ်ခုနဲ့နေတဲ့အဲပိုင်ရှင်ဖြစ်ပါတယ်ခင်ဗျာပြီးတော့ကျွန်တော်တို့နဲ့လည်းအင်မတန်မှရင်းနှီးရတဲ့ကြောင့်မလို့ကျွန်တော်တို့ကိုယ်တိုင်လည်းတရားရာခိုင်နှုံးအာမခံနိုင်ပါတယ်ခင်ဗျာပိုင်ဆိုင်မှုတွေစာရွက်စာတမ်းတွေကိုအဲ့တော့ပြပပဲဝယ်ခြင်းနဲ့ဖြစ်ဖြစ်မြန်မာပြည်ရပဲစိတ်ဝင်စားလို့ဝယ်ယူခြင်းနဲ့ပဲဖြစ်ဖြစ်ဒါမှမဟုတ်ကြည့်ရှုခြင်းနဲ့ပဲဖြစ်ဖြစ်အောက်မှာပေးထားတဲ့ဖုန်းနံပါတ်ကို Viber ကလည်းခေါ်လို့ရတယ်လို့မျိုးအဲကျွန်တော်တို့ဒီတိုင်းပဲဖုန်းနံပါတ်လည်းဆက်လို့ရဒီမြန်မာနိုင်ငံအတွင်းအဆိုဆက်လို့ရပါတယ်လဲမြေမဟုတ်ပါဘူးခင်ဗျာဂရမ်မြေဖြစ်ပါတယ်ခင်ဗျာဂရမ်မြေဖြစ်ပါတယ်ခင်ဗျာเนาะဂရမ်မြေဖြစ်ပါတယ်ခင်ဗျာเนาะအဲဟုတ်ပြီအဲ့တော့ကျွန်တော်တို့တွေဆက်ပြီးတော့มาထပ်သွားပြီးတော့มาကျင်မဲဖောက်ပြီးတော့မရောက်ပါဘူးမဲလုပ်ငန်းတွေကိုကျွန်တော်တို့တသက်လုံးမလုပ်ပါဘူးညီလေးထပ်အောင်ကောက်ပိုင်ရှင်ခင်ဗျာကိုစိုးသူအိမ်ကိုလာလဲပါတဲ့ဟုတ်ကဲ့ပါကိုအဲ့တော့ကျွန်တော်တို့မြေခွက်ကနောက်มาကျင်မဲเนาะနောက်มาအကျယ်ကြီးဖြစ်သွားမယ်เนาะနောက်มาအကျယ်ကြီးဖြစ်သွားပါမယ်ခင်ဗျာအဲ့တော့ဒီမှာဘင်္ဂလိုကတစ်လုံးနှစ်လုံးသုံးလုံးလေးလုံးအားလုံးဒီလိုမျိုးစောက်ထားတာလေးတွေကလေးလုံးအပေါ်မှာအမိုးမတင်ထားတဲ့ဟာနဲ့ဆိုရင်နှလုံးဆို၈လုံးဖြစ်ပါတယ်ခင်ဗျာဟုတ်ဒါတွေကတော့အပွင့်လင်းပြောပြရင်လေအဲဒီဘင်္ဂလိုလေးတွေကိုကိုကမွမ်းမံမဲမွမ်းမံဒါမှမဟုတ်ရင်ကိုစတိုင်အတိုင်းပဲပြန်ပြီးဖြတ်ဆောက်မယ်ဆိုတော့ဒါကတော့သဘောပဲအခုစားလူမနေတာကြာတဲ့အခါကျတော့ပြီးတော့သခိုးတွေကလည်းရှိတဲ့အခါကျတော့အိမ်တွေကိုဖြုတ်ခိုးဟွာတွေကိုဖြုတ်ခိုးဒီဟာတွေဖြုတ်ခိုးနေဆိုတဲ့အခါကျတော့ဒီလိုဟောင်းလောင်းပဲကြံ့တော့တာပေါ့နော်ပြပဝယ်မယ်ဆိုတဲ့ပိုင်ဆိုင်မှုကတင်ထားပေးလားအကိုကြီးတဲ့အဲပိုင်ဆိုင်မှုကတော့ကျွန်တော်တို့တင်ထားပေးဆိုလဲကျွန်တော်တို့တင်ထားပေးမယ်အဲဒါမှမဟုတ်ရင်လည်းအဲအဲ့ဒီနိုင်ငံအထီးကိုရောက်အောင်လို့စာရွက်စာတမ်းတွေပို့ပေးဆိုရင်လည်းတစ်ကဘာလုံးရောက်အောင်လို့အေဂျင့်အနေပြီးတော့မှတစ်ဆင့်အဲ့ဒီစာရွက်စာတမ်းတွေကိုလည်းပို့ပေးမယ်ဒါမှမဟုတ်ကျွန်တော်တို့တင်ထားပေးအဲပိုင်ရှင်ကိုလည်းယုံကြည်စိတ်ချလို့ဆိုလဲဘသူပဲတင်ထားပေးတဲ့ကျွန်တော်တို့တရားရဂိုင်းလုံးတင်ထားပေးလို့ရပါတယ်ခင်ဗျာအဲအခုခဏလေးနော်တတအကောက်ပိုင်ရှင်ခင်ဗျာတတအကောက်ပိုင်ရှင်အခုနိုင်ငံခြားမှာရှိတဲ့ချမ်းသာသောဟိုဒေါ်လာရှိတဲ့သူတွေအနေနဲ့ဆိုရင်တော့ဒိန်1000ဆိုတာကကျွန်တော်တို့ငွေစည်းကြတဲ့အတွက်ကြောင့်မလို့ဒေါ်လာရှိတဲ့လူကတော့ဝင်တော့ပတ်စံနည်းနည်းပဲသုံးရမှာပေါ့နော်သုံးရမှာပေါ့ဒေါ်လာအခုဆိုရင်ဟွာလောက်ပေါ့ဒေါ်လာ3000တောင်မပြည့်တော့ဒေါ်လာ5000 5000ဒေါ်လာ5000တောင်ဒေါ်လာ1000ဆိုရင်ဘယ်လောက်ဖြစ်မလဲဒေါ်လာ1000ဆို3300ဒေါ်လာ3ဒေါ်လာ5သိန်းပေါ့ဒေါ်လာ5သိန်းတော့မသုံးရအောင်ဒေါ်လာ3သိန်းလောက်ပဲသုံးရမယ်3သိန်းလောက်ပဲသုံးရမယ်3သိန်းဆိုရင်3သိန်းတော့မသုံးအောင်3သိန်းနဲ့2သိန်းခွဲကြားလောက်ပဲသုံးရမှာဖြစ်ပါတယ်ခင်ဗျာအဲငွေကအပြတ်တဲ့ချီပေးရမှာလားတဲ့အဲကိုတတအောက်ပိုင်းရှင်ခင်ဗျာငွေကတော့
ကိုပေးနိုင်တဲ့ပုံစံမျိုးနဲ့အဲဘယ်လိုမျိုးပေးနိုင်မလဲပေါ့နော်အမှအခုတလုံးတစ်ခဲတည်းနဲ့ပေးမယ်ဆိုရင်တော့ဈေးကတော့ဟိုဒီကပိုင်ရှင်တွေကနေပြီးတော့မှရှော့ပေးပို့ပြီးတော့ရှော့ပေးနိုင်တာပေါ့နော်အကြိမ်များကိုကနေပြီးတော့မှ6လခွဲပေးမယ်အဲ7လခွဲပေးမယ်စသဖြင့်အဲ့လိုမျိုးဆိုရင်တော့တမျိုးဖြစ်မှာပေါ့ဒါတွေကတော့ကျွန်တော်တို့ညှိနှိုင်းလို့ရပါတယ်ခင်ဗျာတကယ်စိတ်ဝင်စားရဲဆိုရင်လေစိတ်ဝင်စားရဲဆိုရင်နော်ကိုဝယ်ခြင်းတလောက်တော့မရပါဘူးခင်ဗျာအများဆုံး2ကွက်ပဲပိုင်းအောင်ပေးမှာဖြစ်ပါတယ်ခင်ဗျာ2ကွက်လောက်ပဲနော်3သိန်းခွဲဆိုလို့ရှိရင်1000နဲ့ဟိုပါဟုတ်တယ်ဒေါ်လာ4သိန်းမှမဖြစ်ဘူးပေါ့เนาะ3ဘက်ကိုလက်ထားတာမင်းလည်းလွန်ချက်လက်ထားအဲစမ်းလင်းအောက်ပိုင်းရှင်ခင်ဗျာဇော်ဝင်းမောင်အကြောင်းတော့ကျွန်တော်3သိန်း12500တဲ့ဒေါ်လာနဲ့သုံးမယ်ဆိုကိုစိုးထွန်းလင်းကိုစိုးထွန်းလင်းကတွက်ပေးထားပါတယ်အဲ့တော့ဒေါ်လာ3သိန်းကျော်ကျော်ပဲသုံးအောင်မယ်ပုံမှန်ဆိုရင်တော့ဒေါ်လာအများကြီးသုံးရမှာဟုတ်အခုကျွန်တော်တို့ငွေဈေးကကျော့သွားတဲ့အတွက်ကြောင့်မလို့ဒေါ်လာ3သိန်းအဲ3သိန်းဆွန်းဆွန်းပဲကျွန်တော်တို့နော်ဟိုဟာဖြစ်ရမှာဖြစ်ပါတယ်ဟိုဝေဟိုကြအတက်မှာဖြစ်ပါတယ်ဆန်းလင်းကောက်ပိုင်းဆိုင်ဒုတိယဇော်ဝင်းမောင်ဖြစ်နေဦးမယ်နော်တဲ့အဲကျွန်တော်တို့ပြီးခဲ့တဲ့တစ်ခေါက်ကပွင့်လင်းပြောပြရင်ပကံမှာလာပြီးမြေခွက်တွေ live လွှင့်တော့ဇော်ဝင်းမောင်ဇော်ဝင်းမောင်ဇော်ဝင်းမောင်ဆိုသူကဘယ်သူမှကျွန်တော်ရုပ်တရက်မသိဘူးနောက်တော့မှကျွန်တော်ပြန်ပြီးတော့မှရှာကြည့်တဲ့ခါကျတော့သူမြေခွက်ကိုမဲစနစ်နဲ့လွှင့်နေပေါ့နော်ဒါကတော့သူတို့အကြောင်းကျွန်တော်သေချာမသိပါဘူးကျွန်တော်တို့ကတော့မြေရောင်းလာခဲ့တဲ့တက်တန်းတစ်ချောင်းလုံးမှာဘယ်တော့အခါမှမဲစနစ်ကိုကျွန်တော်တို့မရောင်းဘူးကျွန်တော်တို့ပိုင်နိုင်တဲ့နော်နေရာတွေကိုကျွန်တော်တို့ရောင်းတယ်ပြဿနာလုံးဝမရှိနိုင်တဲ့နေရာတွေကိုရောင်းတယ်ကျွန်တော်တို့ brand ကိုကျွန်တော်တို့အခိုင်အမာစွာတိဆောက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ပြဿနာတစုံတရာမှမဖြစ်တဲ့မြေခွက်တွေကိုပဲရွေးရောင်းပါတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအများကြီးအချိန်တွေကုန်လူပင်ပန်းခံပြီးတော့လေ့လာရတယ်လာကြည့်ရပါတယ်ခင်ဗျာနော်အဲ့လိုမျိုးတွေရှိပါတယ်ဒါကြောင့်မလို့ကိုဇော်ဝင်းမောင်လို့တော့မဖြစ်ဘူးဒါပေမဲ့ဇော်ဝင်းမောင်ဟိုအဆင်မပြေဖြစ်နေတာတော့စိတ်မကောင်းပါဘူးခင်ဗျာနော်အဲ့တော့တရုတ်ငွေဆိုတဲ့သိန်းကျော်လောက်တဲ့အဲတရုတ်ငွေတော့ကျွန်တော်မပြောတတ်ဘူးတရုတ်ငွေကဘယ်လိုမျိုးဖြစ်လဲတော့မသိဘူးပေါ့နော် Emirates စိန်ကရောင်းရပါစေကိုကျော်ကြီးဟုတ်ပြီအဲ့ဒီတော့အခုစကားပြောတာလေးနည်းနည်းအေးဟုတ်ပြီ sorry ပါ sorry တောင်းပန်ပါတယ်ဟုတ်နေအရင်ကြောက်ပြီအေးပါပြောခြင်းလို့ဟုတ်ပြီနောက်နေရာကိုပြခြင်းလို့ဒီ model တွေမှာဆက်စားခြင်းတော့ခဏရတော့မဆူဆူအောင်ကြောက်ပရောင်းနဲ့ညောင်းကြလာတဲ့အေကဘလောက်လဲတစ်ချက်လောက်ပြောပြပါဟုတ်တယ် wine tannon နားမှာပကယ်တိုးကိမရောက်ခင်နားလေးမှာပေါ့နော် wine tannon ရဲ့မျက်စောင်းထိုးနားလောက်မှာပဲရှိမယ်အေကက 1.03 လောက် 1.1 ခင်သုံးမေးပါလားမယ်အေကဘလောက်ကျဲလဲလို့တအေကကျော်တယ်ပြောထားမေ့ပါလို့ရုပ်တည်ရဲ့ဟိုဟာလေတအေကကျော်ပါတယ်ဈေးက 3,800 ပါရှင်ခေါ်ဈေးပေါ့နော်နည်းနည်းတော့ညှိနှိုင်းပေးမယ်ဈေးလေးရှိတာပေါ့ဒီဟာကတော့ဒါကိုတော့ဒီနေရာမှာက model ဖွင့်ထားတဲ့တောင်လုပ်ငန်းနိုင်စင်လည်းရှိရယ် grand အကွက်ပါမှာ transformer လည်းအကုန်ထောင်ပြီးသားပါရှင် covid ဖြစ်သွားတဲ့ခါကျတော့ဒီနေရာလေးကိုဆက်ပြီး maran ဖြစ်သွားတဲ့တောင်မျိုးအပြင်အခွန်တွေပဲကျန်တော့တာပေါ့ဒါပေမဲ့ဒီနေရာကအဆက်ဆက်ကျင်တော့ပိုင်ရှင်ကိုယ်တိုင်နေခဲ့တဲ့နေရာပိုင်ရှင်နေမိသားစုကလည်းဒီမှာ model ဖွင့်ထားပြီးဒီမှာပဲနေတယ်ပြကျင်တာကဒီနေရာဆိုလို့ရှိရင်ဒါသူပိုင်ရှင်မိသားစုကခွေးလေးလည်းရမ်းချက်တက်တယ်တရိတ်ဆန်လေးလည်းချက်တက်တဲ့ခါကျဒီနောက်ကနေရာလို့ရှိရင်ဒါခုပြက်စီးသွားလို့တော့ဒီနေရာမှာအဲခွေးလေးပါရန်ကုန်နေခေါ်လာပြီးတော့မိသားစုလိုက်ဒီမှာအေးချမ်းချမ်းလာနေကြတာမအေးတဲ့လာနေကြတာနောက်ကမိလာရေးပါဆိုလို့ရှိရင်လည်းလုံးဝအနေကြီးတူထားပေးရရေတွေဆိုလို့ရှိရင်လည်းရေကောင်းကောင်းရတယ်ပြီးတော့ဒီအဆောင်တွေပေါ့နော်တို့အဆောင်တွေတေချာဆောက်ထားမယ်တို့ဒီဆောင်လေးတွေလိုက်ပြပေးမယ်ကိုကျော်တော့ဟိုအပြင်ကနေဇွန်းဆွဲလို့ရရယ်ဆွဲလိုက်ပေါ့နော်တကထဲရအောင်လိုက်ပြတ်သွားမှာဟုတ်ပြီကိုစီသူသောမင်္ဂလာပါတစ်ချက်လောက်ကြည့်ရှုပေးပါဦးကဲအခုလိုမျိုးတွေပြက်စီးနေတာလေးတွေပါတွေတော့စိတ်ထဲမှာတော့အနောက်ရှက်မဖြစ်ပါနဲ့ခင်ဗျာဒါတွေအားလုံးအကျန်းတယ်ဖြစ်ပါတယ်ခင်ဗျာနော်ဟုတ်တက်တမငါ1.151.15 ဒီဟာတွေဆိုလို့ရှိရင်ခုပြန်ဆောက်လို့ရှင်တော့မနေဘူးပေးရမှာလေเนาะအရင်ကတည်းကဒီဟာဆောက်ထားပြီးဒါအပြင်ခုံပဲရှိရထဲတော့နည်းနည်းပါပြန်ပြုတ်ပြင်ပြီးတော့လည်းတုံးလို့ရတယ်ပြီးတော့သူတို့ကပကံမြေရဲ့အငွေ့တက်ရအောင်လို့ဒီအပင်တွေဆိုလို့ရှိရင်လည်းလုံးဝသူတို့ကတေချာအောင်ရှာပြီးတော့မှဒီအပင်တွေကိုတုံးထားပြီးတော့မှတိုင်လုံးတွေလုပ်ထားတာပေါ့เนาะတကယ်ပကံငွေ့တက်ဒါဆို10တူပါလေ10ပင်တွေကိုသူတို့တိုင်နေနဲ့လုပ်ထားပြရဖြစ်ပါတယ်ကိုစီသူဇောဟာဈေးတန်ကျဲတဲ့အကိုဒီကင်းငွေစင်းနဲ့ဆိုအရင်တန်တယ်မဆိုပကံညာဦးရဲ့လမ်းမကြီးပကံကြောင်ပထောင်းလမ်းမကြီးပေါ်မှာပဲရှိတာဆိုတော့လေတကယ်ကိုအမိုက်စားနေရအမိုက်စားအကွက်ကြီးအာ
ပြန်လည်းပြောပြရရင်တော့ဒါအခုဘင်္ဂလိုတွေစောက်ထားတယ်ဘင်္ဂလိုစောက်ပြီးတော့မှအဲတဲခုကန်ဟိုတယ်တခုခုလုပ်မယ်ပြီးတော့ဒီမှာစားသောက်ဆိုင်လည်းဖွင့်မယ်ဆိုတဲ့အခါကျ infrastructure တွေကတော့အကုန်လုံးဒီမြေခွက်ကြီးထဲမှာတည်ထားပြီးသားပဲအားလုံးတည်ထားပြီးသားပဲเนาะတည်ထားပြီးသားပဲဆိုတဲ့အခါကျတော့ကျွန်တော်တို့ဟာဒါအခုဒါတော့ဒီလိုအဆောင်တွေပေါ့တို့ကိုဗစ်နဲ့အဲ့လိုမျိုးဟာထားကြတောင်းကြတဲ့ခါကြတော့တခိုးတွေထားကြတောင်းကြတဲ့ခါကြကဲသူများစီတော့အပါမခံတော့ကိုကကိုပဲဖြုတ်သိမ်းမယ်ဆိုပြီးဒီကအမိုးတွေအကုန်လုံးပြန်ဖြုတ်ပြီးတော့တင်းသွားထဲကဖြုတ်ဆရာရှိဟာကိုဖြုတ်ပြီးတော့တို့ဟိုဘက်ချမ်းမှာတခြားမြေကွက်တွေလုံနေတဲ့ထဲမှာအဲ့ထဲမှာထည့်လိုက်တယ်ပေါ့နော်တခြားအိမ်ဆောက်တဲ့နေရာမှာထည့်လိုက်တာဖြစ်ပါတယ်အဲ့တော့အပြင်နေရာတန်းလုံးဒီတန်းလုံးကနေအဆောက်အုံကြီးပဲအပြင်ဖရင်ချပြီးသားနေရာကြီးပဲပေါ့နော်ပြော်ဒီဘက်နောက်မှာမြင်နေရတဲ့ဟာကတို့ကစားသောက်ဆိုင်တာမှမဟုတ်လို့ရှိရင်လည်း reception လိုမျိုးတို့ကအကြီးလို့ဖို့ဆိုပြီးရည်ရွယ်ထားတာပေါ့နော်ဒါမှမဟုတ်ခုမလုပ်ဖြစ်သေးဘူးဖြစ်ပါတယ်ဒီနေရာဆိုလည်းအပေါ်လွတ်နေခါကျဒီနေရာမှာရီကူကံပဲလှုပ်လှုပ်အခြားစားသောက်ဆိုင်တွေပဲလှုပ်လှုပ်ထားမှမဟုတ်လို့ရှိရင်ဒီလိုမျိုးဘန်ဂလိုလေးပဲထက်ဆောက်ဆောက်ပေါ့နော်အကုန်လှုပ်လို့ရတဲ့နေရာလေးဖြစ်ပါတယ်ရှင်ဟုတ်ကဲ့အဲကိုစီသူသောအကောင့်ပိုင်ရှင်ရလေနောက်6လတစ်နှစ်ဆိုတဲ့ဈေးကအနည်းဆုံး2ဆလောက်ဖြစ်သွားမှတည်ကြတယ်တဲ့အဲ့ဒါတော့အမှန်ပါပဲခင်ဗျာဂွိုင်းဝဲဥထားလိုက်တော့အကုန်လုံးမြေလုံးနေရာပဲဟာအကုန်လုံးဝဲဥထားလိုက်တော့ဗောစီဂွိုင်းဒီနဂရစာဂျန်ဒီယာတို့ကမဝင်နိုင်ပေမဲ့ live လေးလွှင့်ဇက်ကားလို့ထိုင်ကြည့်နေရတာအမောတဲ့ကိုချစ်တဲ့မင်းသားဆိုတော့ကျေးဇူးအများကြီးတင်ပါတယ် match တို့ခင်ဗျာဘယ်လောက်လဲရှင်ဆိုတာကျွန်တော်တို့အခုဒါ 1.15 acre ရှိတဲ့ gram မြေကို1.05 เนาะ 1.05 acre ရှိတဲ့မြေက gram မြေဖြစ်ပါတယ်ဈေးအခေါ်ဈေးကတော့အခုကျွန်တော်အဖွင့်ဈေးကတော့3,800ဖြစ်ပါတယ်ခင်ဗျာ3,800ပါအခုလောလောဆယ်ပေါက်နေတဲ့ပေါက်ဈေးထက်ကိုဈေးနှုန်းအများကြီးညော့တဲ့အတွက်ကြောင့်မလို့တန်တယ်လို့ပြောလို့ရပါတယ်ပုံမှန်ဆိုရင် 1.05 acre gram ထွက်ပြီးသားကအာကျွန်တော်တို့လေ1000ခွဲလောက်ကိုခေါ်လို့ရတယ်ပြီးတော့နောက်တစ်ခုက grand တစ်ခုထွက်ဖို့အခုဒီခက်မှာလုံးမယ်ဆိုရင်လုံးဝလည်းမလွယ်သလိုသိန်းကိုထောင်ချီပြီးတော့မှပေးရမှာဖြစ်တဲ့အတွက်ကြောင့်မလို့အခုဝယ်မယ်ဆိုရင်တော့အလုပ်လည်းမရှုပ်ဘူးဈေးနှုန်းကလည်းတော်တော်တန်တဲ့အထက်မှာပါတဲ့အတွက်ကြောင့်မလို့ဝယ်ယူခြင်းနဲ့ညီကိုမောင်နှမတွေစိတ်ဝင်စားတဲ့ညီကိုမောင်နှမတွေရှိရင်လည်းဆက်သွယ်ပြီးတော့မှအချိန်မရွေးမေးမြန်းစုံစမ်းနိုင်ပါတယ်ခင်ဗျာပြောရှိရ transformer နဲ့သိန်းထောင်ကျော်တန်တယ်လို့ဟုတ်တယ်အော်ကျွန်တော်တို့ဒီအရှိမာ transformer ထိုင်းပြီးသားဆိုတဲ့အခါကျ transformer တစ်လုံးနဲ့သိန်း1000ကျော်ကျော်လောက်တန်နေပါပြီခင်ဗျာနော်ဟုတ်ကဲ့အခုဒီမှာဒီလိုမျိုးကိုကျော်ရတဲ့ basking gear သုံးလဲတဲ့ဂလိုးနေတာတဲ့ကျွန်တော် basking gear မှမသုံးပါဘူးခင်ဗျာကျွန်တော်ရဲ့အသားကြီးက original ကောင်းပါတယ်နော်အဲ့မှာကြားရတဲ့ရွာလဲမရောက်ဘူးအာပွင့်လင်းပြောပြရရင်တော့ပုဂံကမိုးနေနေနေတဲ့ဒေသဖြစ်ပါတယ်ခင်ဗျာရန်ကုန်လောက်တော့မိုးများမှာမဟုတ်ပါဘူးခင်ဗျာနော်ဒီဒီခေစမ်းမြင်ရပါတယ်အဲ့ဘာဖြစ်တယ်ဟိုဒီလိုအချိန်ချင်းတော့တော်တော်နေလို့တောင်းတယ်လို့အဲနွေတစ်ခုပဲမကြိုက်တာအကျန်တဲ့အချိန်ကတော့အခုဒီလိုအချိန်နေဆိုလို့ရှိရင်ညနေတောင်းသွားပြီဆိုတော့တော်တော်နေလို့ကောင်းတယ်လေးလေးတစ်ဖြူဖြူနဲ့ဖျားလေးလည်းအေးဆေးဖူးလို့ရတယ်ပေါ့နော်အဲ့လိုမျိုးလေးတော့ရှိတယ်ဒီလိုမျိုးပကံကြီးလက်လာလေးတွေလည်းပကံမှာပဲဝတ်လို့ရတာဒီဟာတခြားမှာသုံးလို့ရှိရင်အဲ့နေတို့ပကံအင်းကြီးဆိုပြီးပြောတာဒါပေမဲ့ပကံမှာဆိုရင်တော့ကြိုက်တယ်လို့ပေါ့ကြိုက်တယ်လို့ရှိုးထုတ်အမှမှာစိတ်ကူးပါလို့ရှိရင်ပကွက်လေးနဲ့ပါကွက်လို့ရတယ်ပကွက်ကလေးနဲ့ပြည့်ရကလေးနဲ့သပင်းလေးစက်မီလေးနဲ့ပကံရဲ့အငွေတက်တွေကြည့်ရနော်အခုဆိုရင်ဒီမှာအဲကျွန်တော်တို့ဒါအခုရောင်းချပေးမယ့်မြေခွက်ထဲမှာစောက်ထားရဲပေါ့နော်ဒါစားတောက်ဆိုင်လုံးမဲ့ဒါ infrastructure ကြီးကိုတွေ့ရမှာဖြစ်ပါတယ်စားတောက်ဆိုင်လုပ်ငန်းလိုင်စင်လည်းကြာထားပြီးသားเนาะပိုင်ရှင်နာမည်နဲ့ကြာထားပြီးသားအဲ gram မြေရဲ့နာမည်ပေါက်ကလည်းအခုရောင်းချသူရဲ့နာမည်ပေါက်ထွက်ထားတဲ့အတွက်ကြောင့်မလို့ဘာမှတိုင်မပတ်ပါဘူးခင်ဗျာเนาะတိုင်မပတ်ဘူးเนาะအစိတ်ချလက်ချနဲ့ဝယ်ယူလို့ရမယ်ဆိုတဲ့အကြောင်းလေးသတင်းကောင်းပါပါရစေအဲ့ဒီမှာဒီလိုမျိုးလေးကြာကြာနာနာကိုစောက်ထားတာတကယ်တမ်းကျတော့ကိုဗစ်တာမဖြစ်ဘူးဆိုရင်တော့ဒီနေရာတွေကအင်မတန်မှကိုစီကားပြီးတော့မှเนาะပျော်စရာကောင်းတဲ့နေရာတွေဖြစ်နေမယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာရှင်လေးတွေစားတော့ဆိုင်ခန်းလေးအကုန်လုံးဘေးမှာလှုပ်ထားပြီးသားပြီးတော့နောက်မှလည်းဆောက်အောင်လေးစောက်ထားပြီးသားအကုန်လုံးပေါ့เนาะပါပြီးသားနေနောက်မှနေရမယ်ဖြစ်ပါတယ်ဒီနောက်မှလည်းအရင်က quality ကအကျဉ်းကျဉ်းသေးတယ်ဒါဒီနောက်မှာဆိုရင်ကျွန်တော်တို့ trial လက်ဒီပါတယ်သူတို့ကောင်းကောင်းစောက်ထားပြီးသားเนาะရေရပြီးသားเนาะဒီမှာ nebling organ ဆိုတော့ကျွန်တော်တို့ရေထွက်တဲ့ဒီမှာဒီရေအတွက်လည်းပူစရာမလိုဘူးဒီမှာကျွန်တော်တို့ဒီရေလောင်တဲ့ organ တွေပါတွေကလည်းအားလုံးအဆင်သင့်ရှိပြီးသားပါခင်ဗျာเนาะဒ
တကယ်ဈေးတက်နေတဲ့မင်းမင်းကောင်းပိုင်ရှာအခုကဒေါ်လာဈေးတွေလည်းတအားထိုးတက်နေတော့ဝယ်ယူထားလိုက်ရင်မမှားဘူးတည်ကြပါတယ်ဟုတ်ပါတယ်ကိုကျွန်တော်တို့စာရွက်စာတမ်းလည်းအပြည့်စုံရှိပြီးသားပိုင်ရှင်ကိုယ်တိုင်တိုက်ရိုက်ရောင်းတာဖြစ်တဲ့ပိုင်ရှင်နာမည်ပေါက်လည်းထွက်ထားပြီးသားမြေဖြစ်တဲ့အတွက်ကြောင့်မလို့ဝယ်ယူမဲ့ညီကိုမောင်နှမတွေအနေနဲ့ကတော့တိတ်ပြီးတော့တိုင်ပတ်မှာမဟုတ်ပါဘူးခင်ဗျာဝယ်ထားအကောင်းဆုံးပဲဒီဘက်ကိုလှည့်ပြောပြီရင်းနှီးမြုပ်နှံထားနိုင်တဲ့သူတွေတိမ်းထားနိုင်တဲ့သူတွေဆိုလို့ရှိရင်တော့ခုချိန်မှာဝယ်ထားတာအကောင်းဆုံးပဲပေါ့နော်ဒါတိတ်မကြခင်ချိန်တွင်အခုနန်းတို့ထင်ပါတယ်တိတ်မကြခင်ချိန်တွင်ခီးသွားတဲ့ဘာကြီးပြန်ပြီးပွင့်နေလာတဲ့ခါကြလို့ရှိရင်ဒီနေရာကအရန်မှုကောင်းတော့ရွှေဖြစ်မဲ့နေရာပေါ့နော်ပကံဆိုလို့ရှိရင်အရင်တော့ဆိုခီးသွားရန်များတာဟာပကံခီးသွားရပြည့်ပြီဆိုလို့ရှိရင်ဟိုဘက်ကြောင်းမကြောင်းလို့ညောင်းဦးလို့ဖြစ်အကုန်ပြည့်ရတယ်နော်ဒီမော်တယ်ဆိုလို့ရှိရင်လည်းအဲ့လိုမျိုးချိန်ဆိုလို့ရှိရင်အရန်ကိုပြည့်ရပြီးတော့ဒီနေရာကနေပြီးတော့မှနိုင်ငံသားမှလှုပ်သွားလှုပ်နေထားတဲ့သူတွေရှိရအဲ့လိုသူတွေဆိုပြန်လာလို့ရှိရင်ကိုယ့်ရဲ့မြို့နာမှာကိုယ့်ရဲ့ရွာနာမှာပဲပို့ပြီးတော့တဲကျင်ကြတော့တယ်ပေါ့နော်တဲကျင်တော့ခါကြဒီလိုနေရာဆိုအပြက်လာငါးပြီးနေထားတဲ့သူတွေရှိရလို့လည်းရှေ့ဟာဟိုခွင်းခဲ့တဲ့တီတီတွေကပြောတဲ့ခါကြတော့ဒီလိုနေရာဆိုလို့ရှိရင်လမ်းမတန်းလည်းဖြစ်တယ်ဟိုဘက်ရောဒီဘက်ရောအကုန်နီးရဲသွားရေးလာရေးအချက်ချာကြတဲ့နေရာလေးလည်းဖြစ်တဲ့အခါကျတော့ပတ်စံလေးငွေပုံငွေရှင်လေးရှိနေဆိုလို့ရှိရင်ဝယ်ပြီးတော့တင်ထားတင်သွားနေရလေးဖြစ်ပါတယ်ရှင်။ Okay နော်အဲ့ဒါဆိုရင်ဟိုဘက်ကိုထပ်ပြီးသွားကြည့်မယ်နော်။ဒီမှာ Napoleon အုတ်ကန်နော်။ဒီဘက်ဖီးက AR ကြီးရေးရှိတယ်ဒီအုတ်ကန်ဘုတ်ဖီး။ Okay ဆန်းဆက်ကိုတော့နော်လှမ်းပြီးတော့မှအားရပါအမြင်နေရတယ်။လာလိုက်တာကျွန်တော်နဲ့အတူတူပကံရဲ့အငွေ့အသက်လေးတွေကိုခံစားပေးကြပါအောင်ခင်ဗျာ။ဟုတ်ကိုလေးလေးမင်္ဂလာပါခင်ဗျာ။ 1.05 A ကကျဲပါတယ်ခင်ဗျာ။ဒါဆိုရင်အလယ်မှာဒီအညာဒေသရဲ့အထင်ကရအပင်ဖြစ်တဲ့ဇီးပင်ပေါ့နော်။ဇီးပင်လေးအောက်မှာမြန်တို့ကထိုင်နေခြင်းဖြစ်ပါတယ်ဒီဇီးပင်ကတော့အလှအနေနဲ့ပိုင်ရှင်ဖြစ်တဲ့သူအန်ဒီကနေပြီးတော့မှအုတ်ကလေးပတ်ပြီးတော့မှဒီတိုင်းထားထားခြင်းဖြစ်ပါတယ်ခင်ဗျာအရန်ကိုတန်းနာကြီးစမ်းပါတယ်အချံွက်ကြီးကအရန်ကျဲပါတယ်ခင်ဗျာနော် 1.05 A ကိုကလည်းထွက်ထားတဲ့အတွက်ကြောင့်မလို့အရန်ကိုကျဲပါတယ်ကျွန်တော်တို့ရွာလေးပါတဲ့ဟုတ်ကဲ့ပါအကိုကြီးပွန်ရွာထိတ်ပါဗောနော်အဲနက်ပလင်အုတ်ကန်ဒါဒီဘက်ဘေးနားမှာဒါဒီရွာနီးချုံဆက်ကနေရာလေးကိုဒီကနေပြီးတော့ရေဖြန့်ပြူပေးနေတာပဲဖြစ်ပါတယ်ဟိုကလည်းလောက်ကြီးကြီးကြီးလို့ဘယ်နာမှာဆိုနော်ကျွန်တော်တို့ဒီဟာချမ်းကွက်တစ်ကွက်လုံးကိုပတ်ပြီးတော့มาကျွန်တော်တို့ပြပေးมาပဲဖြစ်ပါတယ်မက်ယူမွန်အကောင့်ပိုင်ရှင်ခင်ဗျာဒီ Grand Quad ကကျွန်တော်တို့ 1.05 A ကကျဲပါတယ်ခင်ဗျာအဲ့တော့3800အဖွင့်ဈေးဖြစ်ပါတယ်ခင်ဗျာအလျှော့အတင်ရှိပါတယ်အဲ့တော့ပေးထားတဲ့ဖုန်းနံပါတ်လေးကိုစိတ်ဝင်စားလို့ဆက်ပေးပါမက်ဝင်းရွှေအကောင့်ပိုင်ရှင်ခင်ဗျာ 1.05 A ကကျွန်တော်တို့ Grand ပေါက်ပြီးသားနော် Grand ပေါက်ပြီးသားမြေဖြစ်ပါတယ်ပိုင်ဆိုင်မှုခိုင်းมาပါတယ်ရောင်းမဲ့ပိုင်ရှင်ကိုရိုင်ရဲ့နာမည်ပေါက်ဂရမ်မီဖြစ်ပါတယ်ဈေးနှုန်းကတော့3,800ဖြစ်ပါတယ်ခင်ဗျာ3,800နဲ့ဖွင့်စီခေါ်ထားပါတယ်ခင်ဗျာเนาะကျွန်တော်တို့ငွေပေးချေမှုပုံစံပေါ်မှာမူတည်ပြီးတော့မှအလျှော့အတင်းလေးတွေအ ਨੇ အများกว่ามาဖြစ်ပါတယ်ခင်ဗျာเนาะအဲ့တော့ကျွန်တော်တို့သူကရှေ့ကအဝင်လေးကတော့ကျွန်တော်တို့ဒီလိုမျိုးရှိပါတယ်ပြီးတော့အနောက်ကိုအရန်ကျဲသွားမယ်နောက်ကိုကြေးပသွားပြီးတော့มาဒီมาဒါကတော့ Napoleon Organ ဖြစ်ပါတယ်ခင်ဗျာเนาะဟောဒီကနေ AR မြေကြီးကိုပြန်ပြီးတော့มาအကုန်လုံးအတွက်ဖြန့်ဖြူးပေးခြင်းဖြစ်ပါတယ်เนาะဒီတော့အကျယ်အကြီးပဲခြံခွက်ကြီးอ่ะเนาะနည်းတဲ့အကျယ်ကြီးမဟုတ်ပါဘူးเนาะ 1.05 A ကဖြစ်ပါတယ်အစာဦးတွေလည်းဝင်းနိုင်ဆိုအကောက်ပိုင်ရှင်ကအူကတော့တဲ့တေချာမရောင်းတာတည်တယ်တဲ့ဝေသူတွေအတွက်ကာဘာဖြစ်မှရောင်းပေးတာတည်တယ်အခုလည်းရောင်းရမှာပါအကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ညီရောင်းတဲ့အချိန်မှာကျွန်တော်တို့ကမသိဘဲမမြင်ဘဲနဲ့ကျွန်တော်တို့
ရန်တက်မှန်တက်ပြီးတော့မှကျွန်တော်တို့ပတ်ဆက်ရရင်ပြီးတော့ကျွန်တော်ရောင်းလို့မရဘူးကျွန်တော်တို့အရင်ဦးဆုံးအဲ့နေရာကိုလာကြည့်ရတယ်လေ့လာရတယ်ပိုင်ရှင်နဲ့ကျွန်တော်တို့စကားပြောကြည့်ရတယ်ပြီးတော့စာရွက်စာတမ်းတွေကျွန်တော်တို့ကြည့်ရတယ်အကြိမ်များအဆင်မပြေဘူးဆိုလဲကျွန်တော်တို့ကမရောင်းပြဘူးပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့အချိန်တွေပေးလိုက်ရတယ်ကျွန်တော်တို့စကီးစိတ်တွေကျွန်တော်တို့ကုန်တယ်ပေါ့နော်အဲဒါတွေသေးသေးချာချာလှုပ်ပြီးတော့မှကျွန်တော်တို့ရောင်းပြီးတဲ့အတွက်ကြောင့်မလို့ကစတမာတွေအနေနဲ့ကျွန်တော်တို့ရောင်းချတဲ့မြေခွက်တွေကိုဟိုစိတ်ချယုံကြည်စွာနဲ့ဝယ်ယူအားပေးနိုင်ပါတယ်တချို့အရာတွေကတရားရဂိုင်းတွေနဲ့ပို့ပြီးသေးကြတယ်တချို့အရာတွေဥပမာဒီလိုမြေခွက်တွေဆိုတရားရဂိုင်းတွေထပ်ပို့ပြီးတော့မှတေကြတဲ့ခိုင်မာမှုရှိတယ်ပေါ့နော်တချို့နေရာတွေကတရားရဂိုင်းတွေနီးပါပိုင်ဆိုင်မှုခိုင်မာမယ်ပေါ့လေနော်အဲဒီလိုမျိုးလေးတွေကိုကျွန်တော်တို့ကတေကြပေါက်ပြောပြီးတော့မှရောင်းချပေးခြင်းဖြစ်ပါတယ်ကျွန်တော်တို့မြေကို live လွှင့်ပြီးရောင်းလာတဲ့ကာလဆိုရင်ဒါနှစ်နှစ်ကျော်လာပြီနှစ်နှစ်ကျော်လာတဲ့ကာလအတွင်းမှာဘာပြဿနာမှမရှိအောင်လို့ကျွန်တော်တို့ brand ကိုအတက်နိုင်ဆုံးကျွန်တော်တို့ကအကောင်းဆုံးဖြစ်အောင်လို့ထိန်းထားတာပါခင်ဗျာဒါကျွန်တော်တို့ရဲ့ဝယ်ယူမဲ့သူတွေပေါ်မှာထားတဲ့စိတ်စေတနာဖြစ်ပါတယ်ခင်ဗျာနော်အဲ့တော့ကျွန်တော်တို့ဟိုဘက်ကိုတစ်ချက်လောက်သွားပြီးတော့ကြည့်ရအောင်အဲဈေးနှုန်းက3,800ဖြစ်ပါတယ်နော်ဒီမှာတပ်ပုံရိုင်းနေကြပါပြီငငယ်နဲ့မြန်နိုးနဲ့ကတော့ထုံးစံတိုင်းပဲကျွန်တော်တို့အစင်လာမပြတ်ပေါ့လေနော်အစင်လာမပြတ်ပါဘူးကဲဟုတ်ပြီအဲ့ဒီတော့ကျွန်တော်ဒီဘက်ကိုထပ်ပြီးတော့သွားမယ်နော်အဲ့တော့ဒါအခု live ထဲမှာဆိုရင်ဘာမှတိတ်ပြီးတော့မှရှုပ်ထွေးစရာအကြောင်းမရှိဘူးပကံညောင်းကားလန်ဘေးပဲဟာလာ gram ကြီးကွက်တစ်ကွက်ရှိတယ် 1.05A ကကျဲတယ်နော်ပိုင်ရှင်နာမည်ပေါက်ပဲ gram ထွက်ထားတာအဲ့တော့စိတ်ချလက်ချဝယ်ယူအားပေးလို့ရတယ်ခင်လာပြေကောင်ကပကံမသားရတယ်နော်ကိုကျော်ဩရဲတားရတယ်ခမ ्या အဲသူကနွေရသည်တော့တော်တော်ပူလိမ့်မယ်အဲဒါပေမဲ့အခုမိုးရင်းတို့ဆောင်းရင်းတို့ဆိုရင်တော့ပကံအင်မတန်မဟုတ်တတရရနဲ့နေလို့ကောင်းလာပြီဆောင်းရင်းကတော့အကောင်းဆုံးပဲပေါ့လေနောက်အခုမိုးရသည်ကဒီလိုအချိန်မျိုးဆိုရင်လည်းတော်တော်လေးကောင်းသွားပြီပေါ့နော်3,800ဖြစ်ပါတယ်ကျွန်တော်တို့ဖွင့်စီဖြစ်ပါတယ်ရအောင်လှပါတယ်နော်ရှမ်းရှမ်းကိုလှပါတယ်ခင်ဗျာအဲကျွန်တော်ပြီးရင်လည်းဒီ live လေးပြီးရင်လည်းကျွန်တော်တို့ဓာတ်ပုံလေးတွေကိုကျွန်တော်ရဲ့ page မှာထပ်မံပြီးတော့မှတင်ပေးထားအောင်မှာပဲဖြစ်ပါတယ်ခင်ဗျာနော်ဒါဆိုရင်ဒါတို့ကူဒါ toilet ပေါ့ကြားနဲ့မနဲ့ toilet ကိုတို့ဆောက်ထားပေးပြီးသားအိမ်သားတွေလည်းဆောက်ထားပေးပြီးသားဗျာရေတွေလည်းအကုန်လုံးတူထားပြီးသားရေရလည်းရပြီးသားနော်အဲ့တော့ infrastructure တွေကတော့အားလုံးမြင်ရတဲ့အတိုင်းပဲရှိမယ်။အဲ့တော့ grand ကလည်းနာမည်ပေါက် grand G ဖြစ်ပါတယ်ခင်ဗျာ။အဲ့တော့စင်မဖြူကကျွန်မဝယ်လိုက်တော့မယ်။ကျွန်တော်တို့ခုဒီနေ့ရောင်းတာကတော့ကျွန်တော်တို့ရဲ့ live လေးကိုကြည့်မိတော့ညီကိုမောင်နှမတွေတွေကနေမှတစ်ဆင့်ဆုံးဖြတ်ပြီးတော့စိတ်ဝင်စားပြီးတော့ဝယ်ယူမဲ့သူတယောက်ကိုပဲကျွန်တော်တို့ကမျှော်လင့်တာပါ။ဂျန်နဲ့ညီကိုမောင်နှမတွေကတော့ကျွန်တော်တို့နဲ့အတူတူသေကြမယ်။ live ပြီးတော့ငေးရမှာပေါ့နော်အဲ့လိုမျိုးပေါ့နော်ကျွန်တော်တို့လည်းမဝင်တာကျွန်တော်မှဒါကျွန်တော်ပွင့်လင်းပြောပြတာကျွန်တော်မှဒါအဲ့ဒီအမောင်းရှင်ကျွန်တော်ဝယ်ထားတယ်နောက်တစ်နှစ်ဆိုရင်သေးကြတယ်သူက2,000ပဲ2,000တော့မဟုတ်ဘူး2,000ခွဲလောက်ကိုဖြစ်သွားနိုင်တယ်ပေါ့နော်ကျွန်တော်ဝယ်ထားပါကျွန်တော်မှအဲ့လောက်အမောင်းမရှိလို့ပေါ့နော်တော့စီးနေကရောင်းမယ်ဆိုရင်တော့မှ1,000ကဘယ်လိုမှမရနိုင်ဘူးလေအဲ့ဒါကြောင့်เนาะဖြိုးတူရိန်ဝင်းကပေးအကျေကတေကခွဲလောက်အကိုတဲ့ဟုတ်ကဲ့ပါအကိုဟောတေကခွဲမဟုတ်ခင်ဗျ 1.05A ကပဲရှိပါတယ်ခင်ဗျ 1.05A ကပဲရှိတယ်အရစ်ကြနဲ့လည်းရပါတယ်ခင်ဗျအရစ်ကြလည်းရပါတယ်ခင်ဗျအရစ်ကြကတော့အကိုတို့ဘလူဟိုပေါ့ရစ်ကြဆိုတော့ကျွန်တော်တို့ကပုံမှန်ကျွန်တော်အကွက်ရိုက်ပြီးရောင်းသလိုမျိုးတော့6လရစ်ကြ7လရစ်ကြဆိုတာမျိုးထက်ကိုငွေအမောက်များတဲ့အခါကျတော့သွားရမယ့်ရစ်ကြပုံစံတွေကအများကြီးညှိနှိုင်းရမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာတော့ပြောဖို့ခက်ပါတယ်စိတ်ဝင်စားလို့ဆိုရင်ကျွန်တော်တို့ခုပေးထားတဲ့ဖုန်းနံပါတ်လေးကိုမြန်မာပြည်တွင်းကဆိုရင်လည်းဖုန်းဆက်ပေးပါပြည်ပဆိုရင်လည်း Viber နဲ့ခေါ်လို့လည်းရပါတယ်ခင်ဗျာနောက်ဆုံးအဆင်မပြေဘူးဆိုရင်လည်းကျွန်တော်ရဲ့ Messenger မှာလာပြီးတော့မှဆက်သွယ်ပြီးတော့မှမေးမြန်းနိုင်ပါတယ်ခင်ဗျာဝယ်ပြီးလက်ဆောင်ပေးလေအမလီလင်းပြေဘူးရဲ့ပြောတတ်လိုက်တာဝယ်နိုင်မလို့လက်ဆောင်ပေးတော့မလားကိုယ်ကပဲဆောက်ပြီးနေလိုက်တော့မှာပါဘယ်စင်မှာပြောဘောစီရတဲ့အဲအဆင်ပြေုံလောက်ပါပဲညီမလေးရဲ့ဘောမရှိပါဘူးเนาะဒါအခုကျော်ဟိုရူရှင်ဆုံးပြောပြတာပါเนาะမဖြူတယ်အခုချိန်နဲ့အဲ့လိုအဆောက်အဦတွေစောက်မယ်ဆိုရင်တော့သိန်း1,000လောက်ကိုရှိမယ်တဲ့မှန်တယ်အမအမှန်ပါတယ်ခင်ဗျာကျွန်မတို့ကတည်ရကြတဲ့အဖွဲ့မှတ်တင်ချိုးကျွန်တော်ပြောပြမယ်လေအခုအကျန်းတယ်ပဲအုပ်ဈေးနဲ့ပဲတွက်ကြည့်အောင်တန်ဈေးနဲ့ပဲတွက်ကြည့်အောင်ပေါ့เนาะအမဒီမှာအဆောက်အဦတွေစောက်ထားဒီမှာအဆောက်အဦကြီးကတစ်လုံးเนาะကွက်ရိုက်ပြီးတော့မရောင်းပါဘူးခင်ဗျာအခုကြော်လင်းခင်ဗျာ
ကွက်ရိုက်ပြီးမရောက်ပါဘူးတကွက်သေးကိုကျွန်တော်တို့ရောက်มาဖြစ်ပါတယ်အဲ့တကွက်သေးကိုမှအရန်ကြီးဟိုဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ကနှစ်ကွက်လောက်ကိုခွဲပြီးကျွန်တော်တို့ရောင်းပေးနိုင်ပါတယ်ခင်ဗျာနှစ်ကွက်ပဲเนาะတကွက်ဒါမှမဟုတ်နှစ်ကွက်ပဲခွဲပြီးရောင်းဝင်မယ်အကွက်ရိုက်ပြီးတော့မရောက်ပါဘူးเนาะအဲ့တော့အဲမြန်နိုးလေးရောရှင်ရှိပါတယ်ကားလန်းနဲ့နီလာပဲကားလန်းနဲ့နီနီလေးပါညီလေးเนาะကားလန်းပေးကက်ရပါเนาะအဲ့တော့ဒီမှာအစာဦးကတစ်လုံးနှစ်လုံး၃လုံး၄လုံး၅လုံး6လုံး9လုံး8လုံးတိတိရှိတယ်အဲ့ဒီဒီစောက်ပြီးသားဒီအဲဒီဘန်ဂလိုတွေကိုပဲဆိုတော့စောက်ပြီးသားဘန်ဂလိုတွေကိုပဲ8လုံးလောက်ကိုပဲအခုခေတ်ဈေးနဲ့ပြန်ပြီးတော့စောက်မယ်ဆိုရင်အဲ့မှာနေမဲ့3,000လောက်ကျွန်တော်တို့ကုန်ပြီပြီးရင်အရှိမှာ transformer တစ်လုံးရှိသေးတယ် transformer တစ်လုံးနေမဲ့3,000ကျော်ကုန်ဝင်အဲ့ဒီမှာနေမဲ့သိန်းက2,000နဲ့3,000ကျော်သွားနေပြီ grand ပေါက်အောင်လို့ရှောက်အောင် grand ပေါက်လို့ရှောက်ရင်လည်းသိန်းကို1,000ကျော်ကိုကုန်အောင်မယ်အဲ့လိုမျိုးဆိုတဲ့အခါကျတော့ဆက်ရှိလို့ရှောက်ရင်တော့မှပဲအချိန်နဲ့အကြိုင်ထက်ဆောက်ရမှာထိုင်းနဲ့ထိုင်းနဲ့ထိုင်းနဲ့မနေကြီးလေအရင်ကဒါကတော့မော်တယ်ပုံစံမျိုးလေးလုပ်ထားပေးမယ်သူတို့အခုပိုင်ရှင်မိသားစုတွေနေခဲ့တဲ့နေရာဖြစ်ပါတယ်ဒါအခုကိုဗစ်ကာလမော်တယ်လေးဖွင့်ခဲ့ရလားဟာလားဟုတ်အဲ့အဲ့လုံးလုံးပြီးပြန်လာတဲ့သူတွေကြာသူတို့တွေကြာမိသားစုတွေနဲ့အတူမနေတော့ဘူးအဲ့လေးတစ်ချက်လောက်ပြန်ပြီးပြောပြီနော်ကိုကျော်ဟိုဥစားလေးမဖြစ်လိုက်လို့ပါဒီနေရာမှာအရင်နဲ့မော်တယ်ဆောက်ခဲ့တာကိုဗစ်မဖြစ်ခင်နေတာပေါ့နော်ကိုဗစ်မဖြစ်ခင်မော်တယ်ဆောက်ပြီးတော့ပိုင်ရှင်မိသားစုကိုယ်တိုင်လည်းနေတယ်ဒီနေရာမှာမော်တယ်လည်းဖွင့်ခဲ့တယ်ဘလို့အချိန်နေမှာဘလို့အချိန်နေမှာပို့ပြီးတော့လာချလဲဆိုတော့အဲနိုင်ငံသားမှာအလုံးလုံးနေတဲ့သူတွေသွယ်လို့သွားလို့ပြီးတော့ပြန်လာတဲ့သူတွေကြတော့ open လေးလေးပြောလို့ရှိရင်တောက်ချာ open လေးလေးပြောလို့ရှိရင်တို့တွေကဒီနေရာနိုင်ငံသားမှာမြန်အခုနဲ့နေလာတဲ့အခါကျတော့ဒီမျိုးကိုကိုမျိုးကိုရောက်ပြန်ရောက်တဲ့အခါကျတော့ဒီမှာရှိတဲ့ပခင်မှာမိသားစုနဲ့သွားတွေ့ရဲမိသားစုလည်းလာတွေ့လို့ရအောင်ဆိုပြီးတော့မှဒီဟိုမော်တယ်မှာကျတော့ aircon လေးနေတယ်ပေါ့နော်လာပြီးတော့မှနေကြတယ်အဲ့လိုမျိုးညီလာနေကြတာဖြစ်ပါတယ်ရှင်အခုခုနပြောတဲ့ covid ဖြစ်တော့ပိတ်လိုက်ရတဲ့အခါကျတော့ဒီနေရာကိုဆက်ပြီးတော့မှမလုပ်ဖြစ်တော့တာဖြစ်ပါတယ်ပိုင်ရှင် NDA ကိုတိုင်လည်းနေတယ်မော်တယ်လည်းဖွင့်ခဲ့တယ်အဲ့ဒါကြောင့်ခုနပြောလေဒီနေရာကတော့ breakfast စားတဲ့နေရာဒီနောက်ကစောင့်အောင်ရော breakfast စားတဲ့နေရာ covid ကမဖြစ်ခဲ့လို့ရှိရင်ဒီရှိကကွက်လက်ကြီးတောင်းလို့ရှိရင်ဒီဘေးနေရာကိုတော်တော်ရေကူးပြန်စောက်ပါအဲ့တော့ခုနကဒီဟိုနေရာဆိုလို့ရှိရင်ခွေးလေးပါနေတော့ခွေးချံလေးလည်းလောက်ထားတယ်တချို့လာတဲ့ဒီရွာထဲကသူတွေခိုင်နိုင်ငံသားပြန်လာရအလုပ်လုပ်ပြီးပြန်လာတဲ့သူတွေဆိုလို့ရှိရင်ဒီမှာရက်ရှည်ပေါ့နော်သူတို့လာရင်လာတလောက်နှစ်ပတ်ဆိုနှစ်ပတ်တလောက်ဆိုတလောက်ဦးဒီမှာတခါတဲ့သူတွေကအဲ့လိုမျိုးရက်ရှည်ယူပြီးတော့နေလိုက်ကြတဲ့သူတွေရှိပါတယ်ရှင်မက်ဖူးပွင့်ဖူးဝေကခုဈေးနဲ့ဆိုမစိုးပြောရမယ်နော်ဟုတ်တယ်မက်ဟိုက Emirates ဆိုင်ကကျမတော့ရမ်းကြိုက်တယ်ဘိုက်ဘိုက်မရှိလို့ကြော်တဲ့လာရှုဘက်ဘောစီတွေပြလိုက်အောင်ဘောစီကြီးခုချိန်မှာဝယ်သိမ်းထားရင်လေဟိုဘာဆောင်မှမလုပ်ဘဲနဲ့ခဏလေးစောက်ပြီးပြန်ရအောင်ဒါမှတန်တဲ့နေရာပေါ့နော်အဲ့လိုမျိုးတရှိပါတယ်လို့ပြပေးပါအောင်ရှင်အဲနင်ဘက်ကိုတစ်ချက်လောက်လဲလိုက်ပြီးနည်းပြောပါအောင်မမကသိချစ်ဖို့ကောင်းတယ်မမကသိချစ်ဖို့ကောင်းတယ်ကျမသိတယ်လက်ထဲမှာဖုန်းကနှလုံးဖြစ်သွားပြီဒီမှာဘိတ်ကိုလာခဲ့တဲ့ဘိတ်ကိုပစ္စည်းရောင်းဖို့မြေရောင်းမှုရောင်းစရာရှိတာခေါ်ရဲဆိုလို့ရှိရင်တော့လာခဲ့ပါမယ်ရှင်ဒီတိုင်းလာဖို့ကြဘိတ်ကဈေးစကကြီးတယ်ဈေးကဈေးတက်ကုန်ပြီလင်ကရယ်လည်းဈေးတက်ကုန်ပြီလေလာနိုင်တော့မြေကွက်တွေအကုန်လုံးကြိုက်တယ်ဗျာတဲ့မြေကွက်တစ်ခွက်ထဲပါနော်မြန်တို့ 1.05 acre ပါရှင် 1.05 acre ကိုအဲသိန်း 1.05 acre gram မြေကွက် transformer လည်းပါပြီးသားအကုန်လုံးပေါ့နော်သိန်း1800နဲ့ရောင်းပြရဖြစ်ပါတယ်အခုကြည့်နေကြတဲ့သူတွေကလည်းမြန်တို့တို့ဒီလိုမြေလိုက်လေးကြီးလို့ရှိရင်တချို့ကြဘူးသူသားရတယ်ချို့ကြတော့စိတ်ဝင်စားတယ်မြန်တို့လိုပဲပေါ့နော်မြန်တို့ဆိုလို့ရှိရင်ရောင်းတဲ့မြေခွက်လေးကြီးဟဲ့လိုချင်လိုက်တာငါဝယ်အောင်မယ်အဲ့လိုမျိုးလေးဖြစ်တဲ့ခါကျမြန်တို့လိုမျိုးတူတူတရေကြမဲ့သူတွေလည်းရှိမယ်လို့ထင်ပါတယ်အဲ့ဒီတော့လောလောဆယ်ကိုမနေနိုင်သေးပေမဲ့ကိုကသူများလို့ရှိရတဲ့သူတွေဝယ်နိုင်တဲ့သူတွေဝယ်စေချင်တဲ့စိတ်ဆန္ဒလေးနဲ့ပေါ့နော် sharing လုပ်ပေးလို့ရှိရင်ကိုနေနာမှာရှိရတဲ့သူတွေဒါမှမဟုတ် Facebook page ပေါ်မှာတူတူတယောက်ဖြစ်ဖြစ်တွေ့အောင်လို့ sharing လုပ်ပေးလို့ရှိရင်ကိုလည်းကိုရဲ့စိတ်စေတနာမှန်တဲ့ခါကျတော့ကိုယ်လေးဒီလိုမျိုးကွက်တွေအများကြီးပိုင်ဆိုင်လာနိုင်မှာပေါ့နော်အဲ့တော့ကြီးနေတဲ့သူလေးတွေကတယောက်စကားတယောက်နာတစ်ဆင့်စကားတစ်ဆင့်နာနဲ့အကုန်လုံးဟိုဝယ်ကျင်တဲ့သူတွေမြင်နိုင်အောင်လို့မြန်တို့တို့ live လေးကိုဟိုပြောပြပေးချပါအောင်လို့လည်းမြတ်တရရခံတယ်နော်ဒီမှာနောက်မှာ transformer ကြီးတွေ့လားအမဒီ transformer တစ်လုံးနဲ့နေ1,500-2,000ဝန်းကျင်လောက်တန်းနေပြီခုချက်ချင်းပတ်ဆက်ရှိလို့အမလေးငါ transformer လောက်ကတော့ပတ်ဆက်ရှိရငါလုံးလို့ရရဆိုရင်တောင်မှပဲအချိန်နေပါရင်ဆောက်ရသေးရခုဒီမှာရေကန်အတင့်ကြာအတင့်တခါလေးအပီးပါပြီးသားပေါ့နော်ဘယ်နားလေးလဲဆိုတော့ပကံညောင်ဦးလမ်းမပေါ့ပကံတိုးကိတ်မရောက်ခင်နားလေးပြွန်ရွာမှာဖြစ်ပါတယ်ရှင်famous design နားမရောက်ခင်ပေါ့ကျောင်းပန်းောင်းညောင်ဦးဘက်ကလာလို့ရှိရင် famous design နားမရောက်ခင်လမ်းမဘေးကက်ရက်အကွက်ပါ wine tender ရဲ့မျက်ဆောင်ထိုးမြတ်ဆောင်ထိုးมาပါရှင်အဲ့ဒီတော့မြန်တို့အပြင်ကိုထွက်ပြီးတော့มาပြပေးပါမယ်
ရင်ကိုထွက်ပြီးတော့မှပြပေးပါမယ်ရှင်။ညနာမျိုးနှုတ်ရုပ်လေးလည်းပအောင်လို့ပြပေးမယ်နော်။ဒါနောက်ကမြင်နေရတဲ့ခြံကွက်ကျယ်ကြီး။နော်အဲ့ခြံကွက်ကနေပြီးတော့မှအဲ့တကားပေါက်ကနေထွက်လိုက်တာနဲ့ဒီမှာလမ်းမပဲ။ဒီလမ်းကနေသွားလို့ရှိရင်ဘခင်တန်းရောက်တဲ့ရန်ကုန်ပြန်လို့ရတဲ့လမ်းဖြစ်ပါတယ်။လမ်းမဘေးကက်ရက်အကွက်ဖြစ်ပါတယ်ရှင်။လမ်းမဘေးကက်ရက်ဖြစ်ပါတယ်။အဲ့တော့ဟိုဘက်လေးလည်းလှည့်ပြီးတော့မှပြပေးပါအောင်မယ်။မဲဆန်းဆန်းနဲ့မိုက်ညာတော့ကြော်ကြီးနောက်ကဆန်းဆန်းရောင်နဲ့အင်းကြီးရောင်နဲ့ကွက်တီပဲစက္ကနမိုက်ချပ်ပါလို့ထိတ်ဆိုင်တွေ့ကြရဲမနတော့ငါဟောနန်းကြလားအဲပါကေတီကလေကြောက်ပထောင်းမှနေပကံအောင်နေတိုင်းဖျားဟူမိုက်တယ်မိုက်တယ်တက်တက်ထွေးလေးချစ်လေးလာတယ် thank you ပါရှင်ဒီမှာကြောင်ပထောင်းလမ်းမပေါ်မိုင်းတိုင်း18မိုင်းနဲ့6မ6ဖာလို့ပြောငယ်ကိုဟိုလက်ဆောင်ပေးမှာငယ်ငယ်လက်ဆောင်ပေးဖို့ပကံလက်ဆောင်ဒီမှာ18မိုင်း6ဖာလို့ဖြစ်ပါတယ်ဒါကျွန်တော်တို့ကြောင်ပထောင်းနေလာပါတယ်လေမိုင်းတိုင်း18မိုင်း6ဖာလို့ပေါ့နော်ညာဘက်ချမ်းမှာရှိတယ်အဲ grand view ကဖုန်းပေးစားလဖေးတိုင်းရှိတယ်အဲ့နားမှာရက်နေစစ်တယ်မမကြီးတဲ့ကျေးဇူးတင်ပါတယ်ရှင်မမပဲပေးနေရဖုန်းပေးဆိုလို့ပဲပေးနေရဒီကဝါနေရမကြီးဘုဖော်ကောင်းမှုလို့ပြောတာအေးတရားရနေနော်အားကြမကန်ရိုက်လိုက်မြန်နိုးလေးတဲ့ဟုတ်ပါဝါနေရောဈေးတွေဘလောက်လဲတဲ့မြန်တို့တို့ဒီနေ့ရောင်းပေးနေတဲ့မြေကွက်ကအခုနောက်မှမြင်နေရတဲ့အလမ်းမမေးတင်အကွက်ပေါ့နော်လမ်းမမေးတင်အကွက်ကို 1.05 A ကကျေတယ်ဈေးက3800ဖြစ်ပါတယ်ရှင်တို့ပြီးတော့ကြိုးချိန်ပြည်ဈေးက3800ဖြစ်ပါတယ် 1.05 A ကကျေပါတယ်ရှင်လမ်းမမေလမ်းမဘေးကက်ရက်ပါသူကတော့ A ကွက် Grand ကွက်ဖြစ်ပါတယ်ရှင်နောက်မှမြင်နေရတဲ့မြေကွက်ဖြစ်ပါတယ်အဲ့ဒီမြေကွက်ကဒီမှာ model လဲစောက်ထားပြီးတော့မှဒီမှာနေထားတဲ့ခါကျဒီလိုမျိုးဟိုလေးပေါ့နော်ကြော်ကြီးကြော်မမျိုးလဲရိုက်ပေးပေးပါရိုက်ပါရိုက်ပေးပါမယ်ကဲဒါအဲ့တော့ဆန်းဆက်ပါနော်เออเอาสักครั้งชอบเราย้ายค้านนี่เลยตัวกูลาไปแล้วป่ะเอ๊ะมาดับบงนี่เลยสักครั้งช็อตนี่เลยย้ายท้าไปได้จ้ะบ่าวสุดแล้วหนูอันนี้เนาะตลอดหล่าล่ะวะถ้าจังเลยประกันซันเซ็ตสู่ไปแล้วมาแม่ๆจี้จ้ะบ่าวเนาะမယ်ခုမြေကွက်ထဲပြန်တော့ကြပါမယ်မြေကွက်ရဲ့အပြင်မှာလဲအပင်တွေကအုပ်အုပ်ဆိုင်ဆိုင်ရှိတဲ့ခါကျတရိပ်ဝါးကြီးကလည်းရမ်းရအဲ့တော့ဓာတ်ပုံရိုက်ပေးနေတာပါညီလေးရောင်းရင်ဓာတ်ပုံလည်းမဆိုင်လဲမင်္ဂလာပါခင်ဗျာမြန်မြန်ရောင်းပါစေမြတ်တို့ရေကျေးဇူးအများကြီးတင်ပါတယ်အမကြီးရိုက်ထားပေးတယ်နော်တဲ့ပြီးရင်ပုံဖို့ပေးထားမယ်တဲ့ဖြူသွဲကျေးဇူးအများကြီးတင်ပါတယ်နော်ပုံလေးမျောနေမယ်ရှင်တဲ့ကျေးဇူးတင်ပေးမယ်မြန်တို့ live လေးကို share ပေးဧကကွက်ခွန်းညီကွက်ပကန်းညောင်းလမ်းမဘေးကရဲ့အကွက်ကိုလိုချင်တဲ့သူတွေရှိလို့ရှိရင်တဲ့ရင်ကောင်းလေးတဲ့ရင်စကားလေးလည်းပါပေးကြပါနော်ပုံလေးလည်းတင်ပါမယ်ရှင်ကြည့်နေကြတဲ့သူတွေအကုန်လုံးတဲ့ရင်ကောင်းလေးရဲပေးကြတဲ့သူတွေအကုန်လုံးကိုအဲကိုစစ်နေပြကျမ်းမာချမ်းသာပြီးငွေတွေအများကြီးဝင်ပါစေလို့ဆုတောင်းပေးပါရစေမျိုးတို့ live ကိုကြည့်ပြီးတော့မကောင်းတဲ့ဟာတွေပြောနေတဲ့သူတွေကတော့ဖြစ်ချင်ရာဖြစ်
ပကံမြေပေါ်နေပြီးတော့မှပကံဘရင်ရဲ့ထုံးတဲ့လိုက်ကြည်စုလိုက်တယ်လဲစတာစတာမကြိမ်ဘောမကြိမ်ဘူးစတာအဲ့ဒါကြောက်စာကြီးရေးထိုးလိုက်တယ်ပေါ့အဲလှအောင်ပြောလို့ရှိရင်ကြောက်စာရေးထိုးလိုက်တယ်ပေါ့ဟဲ့ကိုစီသူကတောက်ချောက်ဖြစ်တယ်တင်း1800ကိုစီသူကျေးဇူးများကြီးတင်ပါတယ်နော်အဲ့တော့ဒီလိုမျိုးလေးတွေခြံွက်ကလည်းနော်ခြံွက်ကလည်းဒီလိုမျိုးလေးတိုင်းလေခိုင်ခိုင်မာမာ transformer လေခိုင်ခိုင်မာမာမြေကွက်ရဲ့ grand sa ချုပ်ကြီးလေခိုင်ခိုင်မာမာအကုန်ခိုင်ခိုင်မာမာရှိပါတယ်ရှင်ဈေးလေခိုင်ခိုင်မာမာရှိပါတယ်ဈေးက3000ဝန်းကျင်လောက်တန်တဲ့ဟာကိုလောလောဆယ်တော့3000နဲ့800နဲ့ရောင်းပေးနေပါတယ်ဒါအဖွင့်ဈေးပါနည်းနည်းလေးရှော့အောင်မအများကြီးတော့မရှော့ခိုင်းနဲ့အများကြီးရှော့ရှင်နဲ့တို့ရဲ့ပွဲခိုင်းလည်းမရတော့ဘယ်နေမှာဆိုနော်ဟုတ်ကဲ့ပါအဲ့တော့ဒီမှာဒါတွေ transformer နဲ့မီးတွေကအကုန်လုံး channel ကိုရောက်ပြီးသားဖြစ်ပါတယ်အဲ့တော့လူနေမယ်ပြုမယ်အစာအုပ်ပြန်စောက်မယ်ဆိုရင်တော့မီးကိုကိုကသွယ်တန်းလိုက်ရုံပဲဖြစ်ပါတယ်ခင်ဗျာအရန်ကိုကိုစီသူကျေးဇူးအများကြီးတင်ပါတယ်ကဲအဲ့ဒီတော့ကျွန်တော်တို့တွေလာရနော်ညနေလေးလည်းကူထဲမကားရတဲ့ဈေးတွေရောင်းအောင်ပါစေတဲ့ပွင့်ဖူးဝေအောက်ပိုင်းရှယ်တောက်လျှောက်ဆူတောင်းပေးနေပါတယ်ကျေးဇူးအများကြီးတင်ပါတယ်ယွန်းမေနိုင်မမမြတ်တို့ကချစ်စရာလေးတည်ကြည့်မေနော်အဲ့တော့အခုဒါပေါ်တင်ကိုရှိုးပြီးတော့မှစောက်လို့တော့ရေးမျိုးတာမြေမျိုးတာခြိုင်နေတိုင်ဆိုင်ဖို့တူးထားတဲ့ကြီးနေကြစောက်ကားတော့မြေမျိုးတာသူ့မြန်နိုးမြန်နိုးရဲ့အရင်မိန်ကလေးတန်ပေါက်တယ်နော်တဲ့ခုကျယောက်ျားလေးတန်လို့ဖြစ်နေရတဲ့စေကန်းပြပါအောင်နဲ့အတန်ဝင်နေတာဖြစ်မှာဆိုလို့ Oh my god လှလိုက်တာလှတယ်လှတယ်လှတယ်လှပါတယ်ခုရောင်းနေတဲ့တအေက1.05 A ကွက်ကြီးရဲ့ရှေ့လမ်းမပေါ်မှာရိုက်ထားတာလမ်းမဘေးကက်ရက်ပဲအဲကြောင်ညာတစ်ခါလေပုံကြောင်ညာသလိုနဲ့မြေကွက်ကြောင်ညာရတာပေါ့နော်ဒီလိုပဲညံကောင်းရတာပေါ့အဲ့တော့ဒီကွက်ကြီးက 1.05 A ကကျေပါတယ်ဒါကိုပဲအကုန်လုံးမှတ်မိအောင်လို့ပြောပါမယ်ရှင် 1.05 A ကကျေပါတယ် Grand မြေကွက်ပါ Transformer လည်းပါပြီးသားရေတူးပြီးသားစောင်းအုံနေလည်းပါပြီးသား Grand မြေကွက်3800ဖြစ်ပါတယ်ရှင်အဲ့တော့3800ကိုအမြဲဆုံးဝယ်ယူအားပေးကြပါအောင်လို့ပြောချင်ပါတယ်။နိုင်ငံခြားသူတွေလည်းလှမ်းပြီးတော့မှဝယ်ယူအားပေးလို့ရပါတယ်ရှင်။ဟုတ်ဟုတ်ကဲ့ပါ။အဲ့တော့ကျွန်တော်တို့အခုဒါဘင်္ဂလိုအခန်းလေးတွေစောက်ထားတာပါ။ကိုနေမင်းထပ်ပိုင်အောက်ပိုင်းရှင်ခင်ဗျာ။ဒီအထဲမှာတခါလေးမီးမီးပေါက်ထိုးတဲ့နေရာတွေရောရေချိုးခန်းအိမ်သာဒီလိုမော်တယ်တလုံးချင်းစီအခန်းနှခိုင်းချင်းစီတိုင်းမှာရေချိုးခန်းအိမ်သာကြီးလည်းပါပြီးသားအိမ်ရနေရာလေးကြီးလည်းပါထားပြီးသားဖြစ်ပါတယ်ရှင်တို့ကမျက်နှာချက်ကိုလည်းမြင်းမြင်းလှုပ်ထားပြီးတော့မှအဲ့အောက်ကနေပြီးတော့ပါတယ်ဟိုမပူမဲ့အသားလေးအဲ့အသားတစ်ချက်ခင်းထားတာအဲ့ခင်းတွေကိုတော့လာခိုးကြတော့တို့တို့များတော့ခိုးမခံဘူးငါတို့ဟာငါတို့ဖြုတ်သိမ်းမယ်ဆိုဖြုတ်သိမ်းထားလိုက်တာဖြစ်ပါတယ်ရှင်ဘင်္ဂလိုလေးတွေပြပေးပါအောင်လားတဲ့ဘင်္ဂလိုလေးရဟိုနောက်မှာပါပြပေးပါပဲရှင်ဒီလိုလေးပါရှင်ပြင်းနဲ့ဆုနဲ့ပြေးပါစေကိုကျော်တဲ့အမားဆုလည်းလိုသလိုပြောရန်ဖြစ်ပါစေအများကြီးဝမ်းမာစေမောင်နှမ2ယောက်တဲ့ကိုထွန်းထွန်းကြီးစေဖြစ်ပါစေပြင်းနဲ့ဆုနဲ့ပြေးပါစေထက်တူဖြစ်ပါစေရှင်ကိုပန်းကလိုချင်ပါတယ်ဒါပေမဲ့ဖုန်းပေးဖို့တော့မရှိဘူးဖြစ်နေအကျွေးရောင်းပေးတာပါအကျွေးရောင်းလို့ရလို့ရှိရင်ကျွန်မလည်းလိုချင်တာပေါ့ကျွန်တော်လည်းအကျွေးရောင်းလို့ကျွန်မလည်းယူထားလိုက်တော့ဖုန်းပေးဖို့တွေလည်းစိတ်ကြိုက်ထဲနိုင်တဲ့သူတွေဖြစ်ပါစေခင်ဗျာနော်အားလုံးပဲအဆင်ပြေပြီးတော့မှစီးပွားတက်ပါစေကျန်းမာပါစေလို့လည်းကျွန်တော်တို့ကဆုမွန်ကောင်းတောင်းပေးပါတယ်ခင်ဗျာအဲ့နည်းအသေးစားပြောလိုက်လေပြောဦးဒေချာတွေ့ရကောင်းလုံးတန်းစီလာစောင့်နေမှာအော်ဆုမြတ်တို့က30ရဲ့နေဒါမို့31နေကြရင်သူ့မွေးနေရှိရဲ့ဒီအဲ့မှာဖုံးပေမဲ့ဖောက်ပေမှာအများကြီးဖောက်ပေမှာနော်အဲ့ဒါစောင့်နေပါဗောနော်ကဲဟုတ်ပါပြီဘင်္ဂလိုလေးကြည့်ကျင်တဲ့အကူပြပေးပါမယ်ကြည့်ကျင်တဲ့သူပါသူတွေရှင်ဒီမှာဘင်္ဂလိုရကဒီလိုတလုံးချင်းနေပေါ့ဒီအုတ်တိုင်တွေကစားထန်းပေနေနဲ့သူတို့ရအောင်လို့ဆိုပြီးမှရှာထားတယ်ဘင်္ဂလိုတလုံးချင်းစီရဲ့ရှေ့ရတိုင်တွေကဒီလိုထန်းတိုင်တွေပေါ့နော်ဒီနေရာမှာကြတော့ဒါကတော့ဒီအကွက်ကရန်ကုန်ဝပိုင်ရှင်နေလာနေရခါကြသူတို့ရခွေးလေးပဲနေလို့ရအောင်ဆိုပြီးတော့သူတို့ဒီလိုနေရာလေးတည်တံ့လေးပေါ့အခုကတော့ဟိုအကရန်နေတော့မရှိတော့ဘူးသူတို့တွေဖြုတ်ကူသွားကြလို့အဲ့တော့ဒီလိုနေရာတည်တံ့လေးလုထားပြီးရအကရန်လေးဒီတန်းမှာခန်းထဲမှာဆိုလို့ရှိရင်လည်းလုံးဝမီးပလက်တွေရောခုံတွေရောအကုန်ကြည့်ကြမယ်ပေါ့နော်ကောင်းလေးကျေးဇူးအများကြီးတင်ပါတယ်နမ်းမိုးကစောင့်နေမယ်တဲ့ဖုံးပေပေးမှာဒီထဲမှာမီးပလက်ပေါက်တွေမီးပုတ်နေရာတွေဒီနေရာမှာလည်းရှိရဟိုတန်းမှာဆိုခေါင်းရင်းနေရာမှာလည်းရှိရအဲ့တော့အကန့်ထဲမှာဆိုလို့ရှိရင်ဒီထဲမှာရေချိုးခန်းနေတာပါပါဦးသားလေးမှာကျွေသားလေးလည်းကတ်ထားပြီးသားကျွေသားလေးလည်းကတ်ထားပြီးသားနေရာမှာဒီမှာခန်းလည်းအပြည့်ပဲဒီနေရာမှာလည်းဒီမှာမီးပုတ်တွေလည်းပါထားပြီးသားလို့လေးပါရှင်အဲ့တော့ကိုဘက်ခန်းလေးနဲ့ဘီယန်းနဲ့ပြပေးပါမယ်ရှင်။ခေါ်ဈေးက3800ပါ။3800ပါ။
เอ้ยมันโดนเราผึ่กขู่เลยสอเมียวอโมนี่คือแล้วนี่มาพอมาตะแทกแขนทาได้ไอ้เนี่ยแล้วทีมาทีเนี่ยเลยซื้อเช่นกูคินทามีตาทีมาคินทามีตาทีมาทีมามีพวกเนี่ยเลยมีรู้เนี่ยเลยคนโลปามีตาเนี่ยมาก็เลิกเลยแล้วแค่เนี่ยแค่มาตู้อ่ะมึงถามไปได้แค่มาอยู่ชูแค่เนี่ยไอ้ตาทีมาไอ้นาเนี่ยทีมาอยู่ชูแค่เนี่ยก็คงเนาะต้องสะสมชื่อทามีตาพอเนาะอะเป็นเฟรนชิพมีตาสมมุติอะเป็นเฟรนเนี่ยแหละผู้พิการาบอกซิเนี่ยဒီတက်နေရတဲ့ဆိုလို့ရှိရင်တန်တယ်လို့ပြောလို့ရတာပါတယ်ကို OT ပြင် frame ကိုကြိုက်တာလို့လို့ရတယ်ပေါ့နော်ကိုဟာကိုဟိုမော်ဒယ်လေးပဲပြန်ဆောင်မလားဒါမှမဟုတ်ရှိရင်ဒီတန်းမှာပဲဘလိုပဲနေနေဘလိုပဲပြင်ပြီးပြုပြင်ပြုပြင်ပေါ့နော်အခြေခံ frame လေးရှိထားပြီးသားဆိုတော့လေကဲဒီမှာထဲမင်းဒီရှင်းမှာအပင်လေးဆိုင်လို့ရတဲ့နေရာကတော့လူမနေတဲ့ခါကျတော့နည်းနည်းတော့အပင်လေးကရောက်ရတော့ဖတ်သွားတာပေါ့နော်ကျမတို့မလားတော့ဘို့โอเคအဲ့ဒါဆိုရင်တို့တွေစီးပင်အောက်ကဒိုင်ကုန်လေးရှိကိုသွားပြီးတော့မှနဲပါစကားပြောပြီးတော့မှနော်နှုတ်ဆက်ပါမယ်အဲ့တော့အဲပေါ့ပေါ့ဆိုင်လည်းဖွင့်ထားတယ်ပေါ့ပေါ့ဆိုင်ဘယ်နောက်ဟာညာဦးရင်းကျက်ဘက်အထွက်နားမှာဟုတ်ကြလားဟောလေဆာကူရာကီကောက်ပါရှင်ခင်ဗျာနယံနေကတနက်နေ့ပြစ်ဖောက်တာမဟုတ်လေနယံနေကကျွန်တော်တို့မာကင်မှုတ်တန်းရိုက်ထားလဲမဟုတ်လေကျွန်တော်တို့ Devil Date နဲ့မာကင်နေပေးထားလေအနောက်ရောက်နေဆိုရုတ်တရက်ကြည့်လိုက်တော့အပေါက်တွေလိုမျိုးထင်တယ်မဟုတ်ဘူး तू ကဟိုဟာဟို Devil Date တွေနဲ့ကတ်ထားတာဗောနော်ကောင်းလေးလှတယ်တဲ့ကျေးဇူးအများကြီးတင်ပါတယ်ကောင်းလေးကျေးဇူးအများကြီးတင်ပါတယ်တယ်ရီတယ်ရီကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကဲဒါဆိုရင်ကျွန်တော်တို့တွေလာရရင်ဟော့ပေါ့သွားစားအောင်မယ်ဟော့ပေါ့ကမြင်းကြံအညာဦးပေါ့နော်မြင်းကြံပဲအထွက်နားမှာရှိရယ် Lucky 9ဆိုရယ်ဟော့ပေါ့ဆိုင်အကြီးရန်ကုန်လို့အကြီးဖွင့်ထားတာပါကဲအဲ့ဒါဒေသပြောပြလိုက်အောင်အစားတောင်းနေပတ်သက်လာပြီးတော့မှာမြင်းတို့အခုဒီ live လေးကိုဒီမှာအခဏလေးထပ်ပြီးတော့နည်းနည်းလေးပြောပြပေးပါလို့ရှင်ပြောပြပြီးသွားလို့ရှင်မြင်းတို့ live လေးကိုရပ်နှားပါမယ်ရပ်ပြီးလို့ရှင်ဖဲသွားမှာလဲဆိုတော့ဒီနေ့ဖွင့်နေပေါ့နော်မနက်ကနေစပြီးနေကင်းကနေစပြီးဖွင့်လိုက်ပြီးမြင်းကြံပဲအထွက်ညာဦးမြို့ထဲမှာပဲမြင်းကြံပဲအထွက်မှာ Lucky 9ဆိုပြီးတော့မှာဟော့ပေါ်ဘာရောဘန်ရောပါပါတယ်ဘန်ဆိုတာတီးဝါနေပါတာကိုပြောတာအဲအဲ့ဒီနေရာကိုမြန်တို့ညားကြလို့ရှိရင်ဟော့ပေါ်သဆမ်းမှာဖြစ်ပါတယ်ဆိုတော့ဒီမှာအားရပါလမ်းနေလဲရှောက်ထားတယ်ဘိုက်ချောင်အောင်လို့အားပါစကားကြီးလဲပြောထားတယ်ရင်ချောင်လို့ဆိုတဲ့ခါကျတော့ခဏနေတိုင်းဟော့ပေါ်သဆမ်းပါတော့မယ်ဟော့ပေါ်လေးလဲဒီနားမှာရှိရဲဆိုလို့ရှိရင်ဒီကိုရောက်ခဲ့ညောင်ဦးရောက်ခဲ့ဆိုလို့ရှိရင်ဟော့ပေါ်လေးလဲဝင်ပြီးတော့အားပေးလို့ရပါတယ်ပြီးတော့ဒီချန်လေးကိုလဲအဲဝယ်ယူအားပေးပါတီချင်တဲ့သူတွေဝယ်ချင်တဲ့သူတွေလည်းတိအောင်လို့ share link လုပ်ပေးပါလို့မိသားရက်ခံပါတယ်ရှင်ဒီကလေးတို့ဒီချင်းရောင်းထွက်သွားတယ်ဒီချင်းရောင်းထွက်သွားတယ်မြန်တို့အရန်ကိုမှအစင်ပြေသွားတယ်ဆိုလို့ရှင်အားလုံးကိုခုနပြောတဲ့ဖုန်းပေမဟုတ်ဘူးမုတ်ဖိုးတွေလွှဲပေးမယ်ကစ်ပေးနဲ့အလုံးစုတောင်းပေးနော်တယောက်တစ်သိန်းမြန်မာနိုင်ငံမှာရှိတဲ့လူတွေအားလုံးလွှဲပေးမယ်တယောက်တစ်သိန်းဆိုလို့ရှင်လူကနည်းနည်းပဲရမှာလေတည်ရမလားမိတို့ကလည်းဘယ်လောက်ရမလဲမသိဘူးဆိုတဲ့အခါကျတန်းထိုင်တလောက်မြများပေးမယ်မိုးမချုပ်သေးဘူးလားရန်ကုန်မှာမောင်းနေပြီရန်ကုန်မှာမိုးရွာလို့ဒီမှာတော့မိုးမချုပ်သေးဘူးပကံမကလည်းမိုးချုပ်တာနဲ့နောက်ကြတယ်ဖူးပွင့်အပွင့်ဖူးဝေရနောက် live တွေမျောနေတယ်နော်တဲ့မက်ဆုမြတ်တော်ရပကတနာမပါတဲ့အတွေ့လေးတဲ့အမြဲတမ်းချစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးအများကြီးအများကြီးတင်ပါတယ်ခင်ဗျာမိုးလှောက်လိုက်တာဝေါ်ရလည်းအေးရတော့တော်တော်ဟုတ်တယ်အေးပါတယ်နော်အဲ့ဒီတော့ဒီနေ့ကျွန်တော်တို့လွှင့်သွားတဲ့မြေခွက်ကတော့ကြော်ဘရောင်ညောင်ကားလမ်းမမေးတင် 1.05A ကရှိတဲ့ Neplin အုတ်ကန်ကျွန်တော်တို့ပြွန်ရွာထိပ်မှာရှိတဲ့ ਈ ကားခွက်ကြီးကိုရောင်းချပေးသွားတာဖြစ်ပါတယ်ခင်ဗျာအဲ့တော့ ਈ ကားခွက်ကတော့ဈေးနှုန်းကတော့ကျွန်တော်တို့ဖွင့်ဈေးကတော့ 3,800 ဖြစ်ပါတယ်စိတ်ဝင်စားတဲ့ညီကိုမောင်နှမတွေဝယ်ခြင်းနဲ့ဘောစီကိုကိုမမတွေရှိရင်လည်းကျွန်တော်ရဲ့ Messenger ဒါမှမဟုတ်ရင်ပေးထားတဲ့ဖုန်းနံပါတ်လေးကိုတစ်ချက်လောက်ဆက်သွယ်ပေးပါပြပါဆိုရင်လည်း Viber ခေါ်လို့ရပါတယ်နော်ပြည်တွင်းအားဆိုလဲဖုန်းနံပါတ်ကိုဆက်လိုက်ပါအာကျွန်တော်တို့တင်ရောင်းရမှာပါကိုကျော်နဲ့မြတ်လို့တဲ့ဒီစုနဲ့ပြပါစေခင်ဗျာနော်ဖုန်းဆက်လိုက်ပါဖုန်းတိုက်ရိုက်ဆက်ပြီးတော့မှပိုင်ရှင်ကိုရန်တိုက်ရိုက်ရောင်းချပေးသွားမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဂရန်ကလည်းပိုင်ရှင်နံပါတ်နဲ့ဂရန်ထွက်ထားတဲ့အတွက်ကြောင့်မလို့တိုက်ရိုက်အယောင်အဝယ်လှုပ်ဆောင်နိုင်မှာဖြစ်ပါတယ်ပိုင်ဆိုင်မှုခိုင်မာချက်ကတော့တရားရဂိုင်းလုံးထက်ပိုပါတယ်အဲ့တော့ကြောင်းမလို့စိတ်ဝင်စားရဲဆိုရင်လည်းဟဲ့လိုလောက်လိုက်ပါဒီနေ့တလျှောက်လုံးကြည့်ခဲ့ပေးကြတဲ့viewer တွေအားလုံးညီကိုမောင်နှမတွေအားလုံးပရိသတ်တွေအားလုံးကိုဝေယူဖို့အတွက်ရင်ထဲမှာတွေးမိသွားတဲ့ညီကိုမောင်နှမတွေအားလုံးရောစိတ်ကြမ်းပါခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့เนาะကျွန်တော်တို့ပတ်စံတွေအများကြီးဝင်ကြပါစေအလုံးလုံးတဲ့သူတိုင်းပတ်စံတွေဝင်ကုန်တွေအများရကြပါစေလို့ဆုတောင်းပေးပါတယ်ရှင်ကဲအဲ့ဒါဆိုရင်ကျွန်တော်တို့ live လေးကတော့ဒီနေရာမှာပဲရန်လာလိုက်ပါမယ်ခင်ဗျာအားလုံးပဲနှုတ်ဆက်ပါတယ်ခင်ဗျာတဒါအကြီးကိုကြောတဲ့မြန်မြန်ရောက်ထပ်ပါစေကျေးဇူးပါကိုထွန်းရေ